သာသနာတော်နှင့်2552နှစ်ကောဇာတကရေ1369ခုနှစ်ယနေ့ပြာသူလပြည့်ကျော်6ရက်ခရစ်နှစ်2008ခုနှစ်ဇန်နဝါရီလယနေ့28ရက်ရန်ကုန်တိုင်းအင်းစိန်မြို့နှင့်အောင်ဆန်းမြို့မဟုတ်ဝိပဿနာတရားစနစ်လုပ်ငန်းစဉ်ပြန်ပွားရေးအဖွဲ့ဘက်မှ89တော်ရတော်ကြောင်းလိုက်တွင်၌ဆင်ရင်ကျင်းပါသော16ကြိမ်မြောက်ဒုံလဝယဟန်ခံပွဲကြီးနှင့်113ကြိမ်မြောက်မောကုတ်ဝိပဿနာဆေယစင်္ဂတရားထုတ်ပူဇော်ပွဲကြီးမှာယဝိယဏိမှာကြွားရောက်ပြီးတရားဝင်တရားထုတ်တရားနာကြတဲ့အလုံးသောသံဃာတော်ရှင်မြတ်များနှင့်တကားအလုံးသောယောဂီတရားတော်မှာပေါင်းသူတော်ကောင်းတို့ဘဝတန္တရာကလည်းပဲတွေ့ခဲ့ကြုံခဲ့ဆုံခဲ့ကြရတဲ့မြောင်းပေါင်းဆူယောင်းမြောင်းမြဖြစ်ကြသည့်အလောစွာယနေ့ယခုဒီနေရာဌာနဤတရားဝဲကြီးမှာယနေ့ပြန်လဲဆုံတွေ့တဲ့အချိန်ခါမှာဖြင့်အလုံးသောဆွေတော်မျိုးတော်ပေါင်းတို့ကိုကျေးဇူးဆက်လို့သောမေတ္တာစေတနာနဲ့ဤတရားဝဲဆောင်ရွက်လာခဲ့တာယောဂီမြတ်ဒီကနေ့ဘယ်နည်းရဲ့လဲဒီနေ့လေးရမြောက်နန်းနဲ့သင်္ဍန်တရားပွဲကြီးပါပဲဟုတ်လားအေးနန်းနဲ့သင်္ဍန်တရားပွဲကြီးဆိုတော့အဓိကအားဖြင့်ဘုန်းကြီးတို့ပဋိစ္စသမုပ္ပါဒ်ပါပဲဘာသင်္ဍန်လဲတရားစခဲ့ပြီဆိုတော့ပဋိစ္စသမုပ္ပါဒ်သင်္ဍန်ကိုစအောင်ပဲပေါ့နော်ပဋိစ္စသမုပ္ပါဒ်ဆိုတာတခြားပြောတာမဟုတ်ဘူးနော်ယုတ်တရားနန်းတရားတို့ကြီးကြောင်းကျိုးဆက်ကိုပြောနေတာပါပဋိစ္စသမုပ္ပါဒ်ဆိုတာဘာကိုပြောတာလဲဆိုပြင်လောကမှာ32ဘုံလူတွေနဲ့တည်းပြမာတွေမြေတရိတန်ကြိတ်တာအသူတကယ်အပယ်၄ဘုံဆိုပြီးတော့32ဘုံမှာအမျိုးမျိုးမရှိရဘူးလားတတ္တဝါအနေနဲ့ဘာတွေပဲပြောနေနေဒကာဓမ္မတွေတကယ်ရှိတာဒီတခြားလားယုံနဲ့နံပဲလားယုံနဲ့နံဆိုတဲ့စကားအတန်ဒီနေ့ကြားနေရပြီဒီနေ့ကြားနေရပြီယုံနဲ့နံဆိုတဲ့အတန်ဟာဖရာတဆုဆုပွင့်ရမယ်အတန်ခေါ်ပါတယ်ဘယ်ချိန်မှာကြားတယ်တန်လဲတို့ပြင်ယနေ့ဘုန်းကြီးတို့သင်္นานစရင်စာခြင်းမဟောတကားတော်ကြီးယုံเจ้าနံเจ้าကိုပြောရမှာဟုတ်ကဲ့ယုံနဲ့နံကိုပြောပြီဆိုတဲ့ကဟောယုံနံဆိုတော့အုံဖတ်ဆိုပြီးတော့မိုးဘော်ကကြာလာတာမဟုတ်ဘူးเนาะအဲ့ဒီယုံနံနေရာဟာအကြောင်းတရားရှိလို့အကျိုးတရားရှိတာဘာရှိလို့ဘာရှိတာလဲအကြောင်းတရားမရှိရင်တို့ပြင်အဲ့ဒီယုံနံနေဆိုတာသူများမှရှိတာလားကိုယ်မှရှိတာလားတို့ပြင်ကို့မှာရှိနေတဲ့ယုံနယ်ကိုနံပါတ်1ခွန်ကြီးတို့ယောဂီတွေသိဖို့တသလုံးတသံတရားလုံးကကို့မှာယုတ်ရှိလို့လဲရှင်မန်းမသိနံရှိလို့လဲယုံနယ်ရှိတာကိုရှင်မန်းကမသိရဘူးဘာကြောင့်မသိတာလဲဆိုတော့တက္ကရာဒိဋ္ဌိတွေကလွှမ်းထားတာကိုဘာတွေကလွှမ်းထားတာလဲယုံနယ်ဆိုတာမသိဘူးငါပဲသိတယ်ယုံနယ်ဆိုတာမသိဘူးသူပဲသိတယ်ယုံနယ်ဆိုတာကိုမသိဘူးအဖေပဲအမေပဲသားပဲသမီးပဲဇနီးပဲခင်မှုပဲဒါပဲသိတာကိုယုံနံဆိုတဲ့အတန်ဒီဒကာဓမ္မတွေကြားကိုမကြားဘူးပျောက်ကိုပျောက်နေတယ်တဲ့ပျောက်မှာပေါ့သာသနာမှမကိန်းပဲသာသနာဆိုတာတခြားလားအဆုံးပါလားအဲ့ဒီအဆုံးပါကိုမကိန်းလို့ပေါ့နော်အဲ့ဒီတော့အဲ့ဒီယုံနံဆိုတဲ့တရားတွေမှာဘုန်းကြီးတို့ခိုးနေရပရိသတ်ဘုရားသင်္นานကိုစခင်ကအလွေကျက်မှတ်သီးသည့်အပ်သည်သန္တရာမှလိုကြောင်းဒီပရိသတ်ဘုရားသင်္นานအစမှာဒါမပါဘူးလားတို့ကြည့်သားမှာအလွယ်ကျက်မှတိစေအပ်သည်တန်ត្រာမှလွတ်ကြောင်းသည်ဆိုတော့ဘုရားမြတ်စွာဘုရားအဆုံးမှာ၃မျိုးတည်းထားခဲ့တယ်။ဘယ်နှမျိုးထားခဲ့တာလဲ။အလွယ်ကျက်မှဆိုတာတခြားသာသနာလားပရိယသာသနာလား။တိစေအပ်သည်ဆိုတာကပရိပသာသနာတန်ត្រာမှလွတ်ကြောင်းသည်။အေးနော်အဲ့တော့အလွယ်ကျက်မှတိစေအပ်သည်တန္တရာမလွတ်ကြောင်းဒီတဲ့ဘယ်နှမျိုးလာတာလဲ3မျိုးပေါ့ဟုတ်လားအလွယ်ကျက်မှတိစေအပ်သည်တန္တရာမလွတ်ကြောင်းဒီအလွယ်ကျက်မှဆိုတာဘာသာသနာလဲတိစေအပ်သည်ကပฏิပါတိသာသနာတန္တရာမလွတ်ကြောင်းဒီကသူကသာသနာဆိုတာတခြားလားအဆုံးမလားသူကင်းမြန်မာနိုင်ငံမှာမွေးမြန်မာနိုင်ငံမှာကြီးပြီးတော့မြန်မာတိုင်းရင်သားဘုရားဘာသာလေးဖြစ်ပါလေကဲ့နင်ဟောဒီဖရာရဲ့အဆုံးမတူကိုမနာမရဘူးဆိုရင်ဒီဘုရားဘာသာကြီးအလကားဘုရားဘာသာဖြစ်မှာပေါ့မှန်ပါပါရ
ရှင်ဟောရှင်လားအမိကဘုရားဘာသာပဲဖြစ်မှာပေါ့ဘုရားဘာသာအစ်စ်မှန်ရင်သာသနာ့ဘယ်နေရာကိန်းရအနည်းလေး300မကိန်းတော့200တော့ကိန်းရမှာပေါ့သာသနာရှိတာကဘယ်နှခုလဲသုံးခုပါပရိယတ္တိသာသနာပฏิပတ္တိသာသနာပရိဝေဒသာသနာအဲ့ဒီသာသနာ300ကဒကာဓမ္မတွေဖျားကိုလိုမြည်ကြည့်ဒီသာသနာ300ကိုတတ္တဝါတွေခုဆိုတော့ဘုန်းကြီးတို့အထွေဒကာဓမ္မတွေမပါဘူးလားဟေးဘုန်းကြီးတို့ဒကာဓမ္မတွေအားလုံးကနေတော့တို့တွေဖျားကိုလိုမြည်ကြည့်လင်းကျင်တဲ့ကဘာလင်းကာလပါလုံးပါရမီ7ပါးအပြားဆုံးနဲ့ဖြည့်ပြီးတော့မှအနစ်နာခံပြီးတော့မှဒီသာသနာ300ကိုတတ္တဝါတွေကိန်းအောင်ဟောခဲ့တယ်ဆိုတော့ဒီသာသနာမှမိမိတို့မှမကိန်းဘူးဆိုရင်ဘုန်းကြီးတို့ဖျားမျက်နာကြည့်ရရောက်ပါမလားအေးကျေးဇူးရှင်ဆရာတော်ပြိုင်မင်းတို့ပဲဒီအလုံးမလုပ်ချင်တော့မယ်ဖရာမျက်နှာအာနာပါနာလေးတော့လုပ်နေတာပေါ့ဗျာရှင်းပြီနော်အဲ့လိုဘုရားကိုယ်တော်မြတ်ကြီးကသာသနာ့ခုဘယ်နေရာထားခဲ့တာအဲ့ဒီ300ဒီဒကာဓမ္မတွေဟောဒီခွန်ကြီးတို့အားလုံးတော့ဒကာဓမ္မတွေအတွက်မပါဘူးလားဩတို့အတွက်ဘုရားကိုယ်တော်မြတ်သာသနာ300ထားခဲ့တာကိုဒီသာသနာဆိုတဲ့အဆုံးအမတွေမှာတို့မရဘူးဆိုရင်ခွန်ကြီးတို့ဘုရားဘာသာအလကားဘုရားဘာသာဖြစ်မှာပေါ့ဒါကြောင့်မလို့သာသနာ300ကပြောတတ်မှာပရိယတ္တိသာသနာပฏิပတ္တိသာသနာပရိဝေဒအဲ့တော့ပရိယတ္တိသာသနာကိုယနေ့ကဘာမမြန်မာရေလို့ပြောရလောက်အောင်သေဆောင်နေတာဘယ်သူတွေလဲသံဃာတော်တွေပါခွန်ကြီးတို့ဟောမှာကိုပရိသတ်ခွန်ကြီးတို့ကိုတရားအထုတ်နေတော့1300ကျော်ရှိတယ်နော်အဲ့ဒီလိုသင်နိုင်မှာမလားသင်နိုင်တဲ့ပုဂ္ဂိုလ်ပါကောင်းပါမနေတာပေါ့တကယ်ကိုထိမ့်သိမ့်စောင်းဆောင်လာတဲ့သာသနာဆောင်ဒီဟောဒီဗိဓိကစောင့်နေတာဘယ်သူတွေလဲသံဃာတော်တွေဒါကြောင့်မဟုတ်ဘူးလို့သံဃာတော်တွေဂုံကျေးဇူးကိုဆက်လို့မကုန်ဘူးပေါ့နော်အဲ့ဒီတော့မှအဲ့ဒီပရိယတ္တိသာသနာသူများပြောဖရာဟောတာလားကို့အတွက်ဟောတာလားကို့အတွက်ဟောတဲ့သာသနာကိုကို့မှာမကိန်းဘူးဆိုရင်ဘုန်းကြီးတို့တရားတော်မှလူပြည်ရုံးနှပ်ပါမယ်ဒါကြောင့်မလို့ဆရာတော်ပြားကြီးအလဲဘုန်းကြီးတို့ဟုတ်လားဟောဘုန်းကြီးတို့လည်းမကြမ်းမြတ်ကြောက်ကြလို့သတိပေးပါတယ်နော်လူ့ဘဝအဖို့တန်တဲ့လူ့ဘဝကြီးရောက်လာမယ်ဆိုရင်ဟုတ်လားစာရင်နေအဝေးကျမ်းမကြီးစာရင်နေစီဝါကြီးလူမှုရေးနိုင်ငံကြီးဘာရေးတွေကိုရှည်ရန်တင်နေဟောဒီသာသနာကိန်းတဲ့အလုပ်ကိုလုပ်နိုင်မှာမလားမလုပ်နိုင်ပြီဆိုရင်လူပြေကျိုးနဲ့ပါမလားတဘဝတဏ္ဍာကိုမကြည့်သမ်းပါနဲ့တသံတရားလုံးတာကိုလည်းကြည့်သမ်းပါနော်ယနေ့တစ်သေးကြီးဖြစ်ပြီးနောက်ဘဝခွေးကြီးဖြစ်ပါဦးဒကာဓမ္မတို့ဘုန်းကြီးတို့ကြောက်ရမယ်ရှင်းပြီနော်အဲ့လိုမဖြစ်ချင်ရင်သာသနာဘယ်နဲ့ကိန်းရမယ်အာဝနာ300ကဲမကဲဒီလိုဖြင့်သာသနာ300ကိုဘုန်းကြီးတို့မနေ့ကလည်းစားခဲ့တယ်နော်သာသနာ300ကိုအနှစ်ချုပ်လိုက်တော့ယခုယောဂီတို့သင်ရမှာက9မျိုးသင်ရဘယ်နှမျိုးသင်ရမလဲ9မျိုးကဟိုနေ့ကလည်းပြောခဲ့တယ်အားလုံးဆိုလိုက်ကြခန္ဓာအာယတနာဓာတ်သစ္စာပရိစ္ဆသမုပ္ပါဒ်အရှုကံအရှုညာလူဝဲလို့ဖြစ်ပြီးအဲ့ဒီလောက်ခင်းကနားမလဲရင်ဘုန်းကြီးတို့ပရိယသာသနာမကိန်းဘူးပရိယသာသနာမကိန်းဘူးဆိုလို့ချင်းဘုန်းကြီးတို့ဘုရားဘာသာဖြစ်ရကျုပ်နှက်ပါမလားအဲ့တော့မြန်မာနိုင်ငံသားဖြစ်ရကျုပ်မနှက်ဘူးရှင်းပြီနော်အဲ့တော့မြန်မာနိုင်ငံတိုင်းရင်းသားတယောက်ဖြစ်ပြီးတော့ဘုရားဘာသာဖြစ်ပါလျက်ကင်းဒီ9မျိုးလောက်မှနားမလည်ဘူးဆိုရင်ဘုန်းကြီးတို့အလကားဘုရားဘာသာဖြစ်မှာပေါ့ရှင်းပြီနော်တဘောတဏ္ဍာဘုရားဘာသာဖြစ်မှာဒီလိုနံပါတ်1ခုနပြောတယ်9မျိုးမှနံပါတ်1ကဘာလဲခန္ဓာဒါပါလေဆိုပြီးခန္ဓာဆိုတာဘုန်းကြီးတို့ဒီကားထဲမှာနားလည်ရမယ်ခန္ဓာဆိုတာဟာယုံနံကိုပြောတာခန္ဓာဆိုတာဘာလဲခန္ဓာအကြောင်းကိုသင်ရင်ဘာသာသနာကိမ့်မယ်သင်တာသင်တာနော်စာနဲ့သင်ပါနော်အဲ့ဒါကြောင့်မလို့ဒီခန္ဓာအကြောင်းကထပ်တယ်လေထပ်တယ်လေသင်ရဒီခန္ဓာအကြောင်းကိုဘာဖြစ်လို့သင်ရလဲဆိုတော့ခန္ဓာရှိမှန်းကိုမသိဘူးဘာဖြစ်လဲမသိလို့ပဲတဲ့ဒီတော့ကျေးဇူးရှင်ဆရာတော်ဘုရားကြီးဩဝါဒကဘုန်းကြီးမကြားမကြားလဲပြည်ပေးပါတကားကျွဲဥလာဘူးတို့တဲ့ဆရာတော်ကြီးကသူ့တကားကြီးတွေတကယ်ကရုဏာတတ်တယ်ဟုတ်လားခင်ဗျားတို့တွေဟာတဲ့ဘသူနဲ့နေလဲလို့မီးမယ်ဆိုရင်တဲ့ตาနဲ့နေတဲ့သမီးနဲ့နေတယ်ပြောမယ်ဘသူအရွယ်နဲ့လိုက်ပြီးတော့ဆရာတော်ကြီးဆုံးမှာတာနော်ခန္ဓာနဲ့နေတယ်ဆိုတာကိုသိကုန်မသိဘူးတဲ့ခန္ဓာနဲ့နေတယ်သိရလားตาနဲ့နေတယ်သမီးနဲ့နေတယ်မီးနဲ့နေတယ်မြင်းနဲ့နေတယ်ဒါပဲပြောမယ်တဲ့နော်တကယ်နေတာကตาသမီးမြင်းမြင်းဆိုတာခန္ဓာလေးရဲ့နေတာဘလောက်ကြာလဲဆိုတော့ခဏလေးရေမွေးလာတဲ့သာသမီတက္ကရာမတွေအယွယ်မရောက်တဲ့ရင်ငုံနဲ့ရှိမှာပေါ့အယွယ်ရောက်လာတော့ကဲကိုမွေးလာတဲ့သာသမီရင်ငုံနဲ့ထည့်ထားလို့ရရလားမရပါဘူးမိဘနဲ့မကပ်ပါဘူး
ตูลั่นตูตวาดาเว้ยบ่กูล่ะตะตะล้นตูหนีโลย่าเหรอล่ะไม่อยากกูแกโกกอมวยดาเลยโกมิบ้าเนี่ยโกตะตะล้นตูหนีโลย่าเหรอล่ะโกมวยดาเลยโกตาเนี่ยโกตะโกตะตะล้นตูหนูเลยย่าย่าเหรอล่ะโกเนี่ยอู่ต้วยดาเลยษณีอะละเข็มตะตะล้นตูต้วยโลย่าเหรอล่ะขณะไปต้วยจ๋าล่ะตัวเราจะรออภิเลยคว่ยจ๋ายามเลยขณะนี้บาภิเลยต้วยจ๋าเลยนอกจะบาภิเลยไอ้นี่ขณะตาลีกูอ่ะตะตะตาอ้อมไปกูทาวระอ้อมไปพี่တော့โอ้ตาเนี่ยนี่ตะมีเนี่ยนี่มีเนี่ยนี่พ่อเนี่ยด่าပြောနေကြတာဟုတ်ဗျတကယ်တကယ်ကြတော့ဘယ်တော့မှဟလာမခွဲခွဲနဲ့တွဲလာခဲ့တဲ့ဟလာခန္ဓာကြတော့မမြင်နဲ့ဆိုတော့ပြီးပြီးရရုပ်ရောက်ပြီးတော့ဘုန်းကြီးတို့ဟလာညံထက်လိုက်ကြအောင်နော်စပြီးတော့အမိဝါးနဲ့မှာပဋိသန္ဓေဇာတိစရတော့တခြားနဲ့နေရတာလားခန္ဓာနဲ့နေရသတိထားသမှာနော်ခန္ဓာမရှိဘဲနဲ့အမူဝါနဲ့ကိုဘုန်းကြီးတို့ဒီလိုတရားဓမ္မတွေရောက်ပါမလားခန္ဓာနဲ့ရောက်နော်အဲ့တော့ခန္ဓာကြောင့်ကိုဘုန်းကြီးတို့ပရိစ္ဆေဘုရားတင်တော့ဒါပေါ်လာလိမ့်မယ်ဘောဟုတ်လားအဲ့တော့ခန္ဓာလေးကိုရောက်လာတဲ့ကောင်ပထမဦးဆုံးဟုတ်လားအဲ့ဒါသင်္ခါရပစ္စယဝိညာဉ်ဆိုတော့အမူဝါနဲ့မှစပြီးတော့စိတ်မဖြစ်ဘူးလားစိတ်ဖြစ်တာနဲ့ဒီပိုင်းနဲ့ရုပ်မဖြစ်ဘူးလားတို့ပြင်ဟောရုပ်နဲ့နာနဲ့သဟာဓာရနဲ့ဒီပိုင်းနဲ့ဖြစ်ပြီဆိုတဲ့ခန္ဓာဘယ်နှပါရတို့ဖြင့်ယနေ့ဘုန်းကြီးနဲ့တကွာအားလုံးသောယောဂီတွေအမိဝါနဲ့မှစပြီးတော့ဖြစ်တာခန္ဓာပဲတပါးနဲ့ဖြစ်ကဲအဲ့ဒါနေ့အမိဝါနဲ့လည်းကိုယ်လာဆက်လာကြီးထွားတော့လည်းခန္ဓာပဲတပါးနဲ့ကဲတို့ဖြင့်အဲ့ဒါနေ့အမိဝါကလည်းအပြင်ထွက်လာတဲ့ခန္ဓာပဲတပါးအဲ့ဒါနေ့ယေသယေသကလည်းလာသလာသကလည်းနှစ်သတစ်ဖြည်းဖြည်းကြီးကြီးကြီးကြတာလည်းခန္ဓာပဲတပါးဒီတော့မွေးတာလည်း၅ပါးသေးတာလည်းအဲ့ဒီနှစ်ခုရဲ့ကြားထဲမှာလေသွာလာနေတိုင်းစားတော့လှုပ်ရှားအိတ်စသည်ဖြင့်အဲ့ဒီလိုနေတာဘာနဲ့နေခဲ့ခန္ဓာနဲ့နေခဲ့တယ်ခွဲတဲ့အချိန်ရှိရလားတစ်စက္ကန့်တောင်မခွဲဘူးဒီတော့ဒီဘဝမှာမခွဲသလိုတန်တရားကလည်းခွဲရလားအဲ့ဒီလောက်တည်းအောင်ရင်းရင်းနှီးနှီးတွဲလာပြီးလာ냐ဆိုလဲဘုန်းကြီးတို့ကတော့လည်းဒီကနေ့မတည်ဘူးဆိုတော့တော့မြင်တာလားမမြင်တာလားရှိရနဲ့မမြင်တာမရှိလို့မမြင်တာလားရှိရနဲ့မမြင်တာလားဟုတ်ပြီခန္ဓာเจ้าဟိုဒီမထုတ်ပေါ်ပြောထုတ်ပေါ်မပြောလို့ရှင်ဒကာဓမ္မတို့ခွန်ကြီးတို့မမြင်နိုင်ဘူးပေါ့နော်အဲ့ဒီတော့မှတစ်သလုံးကခန္ဓာနဲ့အတူနဲ့တကောမမြင်တဲ့အတွက်ဟောမမြင်တာကိုလောကစကားနဲ့ပြောရင်တခြားလားကန်းတာဘုန်းကြီးဘုန်းတို့ဒကာဓမ္မတွေအဲ့လားမြင်တယ်ပြောမလားကန်းတယ်ပြောမလားသူကတခြားကိုမမြင်တာလားခန္ဓာကိုမမြင်တာလားလောကမှာရှိတဲ့အရာတွေကိုတော့မြင်ပါတယ်တလောကလုံးအတွက်တော့မြင်လိမ့်မယ်သို့တော်လည်းကိုယ်မှာရှိနေတဲ့ခန္ဓာကြတော့မမြင်ဘူးတဲ့မြင်ရလားမမြင်တာဘယ်တတ္တိအဝိဇ္ဇာမမြင်တာဘယ်တတ္တိဘယ်လောက်ကြောက်เสียကောင်းလဲနော်အဝိဇ္ဇာဖုံးထားတဲ့အတွက်မြင်ရလားမမြင်ဘူးမမြင်ဘူးနော်အဲ့လိုဆိုအဝိဇ္ဇာဖုံးထားတဲ့တရားဓမ္မတွေမမြင်ဘူးဖြစ်နေပေါ့အဲ့တော့မမြင်တော့ဟောမမြင်တဲ့အတွက်ဒီခန္ဓာကိုယ်နဲ့တရားဓမ္မတွေမခင်ဘူးလားခင်နေတာပါခေါ်လဲတဏှာမမြင်တာကအဝိဇ္ဇာမြင်တာကလို့ဖြင့်အဝိဇ္ဇာနဲ့တဏှာကအုပ်လိုက်တဲ့အတွက်ကိုယ်ရှိတဲ့ခန္ဓာကိုမမြင်ကိုယ်ရှိတဲ့ခန္ဓာကိုမမြင်ဘူးဗျနော်လို့ဖြင့်အဲ့လိုခန္ဓာကိုမမြင်တာဒီတခြားတတ္တိလားအဝိဇ္ဇာတတ္တိလားတော်ကြောက်စရာကောင်းတဲ့အဝိဇ္ဇာပါလားတော်ကြောက်တဲ့ကောင်းတဲ့အဝိဇ္ဇာပဲနော်အဲ့ဒါကြောင့်မလို့ယနေ့ဘုန်းကြီးတို့ယောဂီတွေကိုကိုခန္ဓာအကြောင်းကိုဘုန်းကြီးတို့ပြောတဲ့ခါကျတော့ဒီခန္ဓာကိုမြင်နိုင်မှုဟာတခြားညာရမှာလားဝိညာဉ်ညာရမှာလဲ။ဘာညာရမလဲ။ဟုတ်ပြီဒီလိုဖြစ်ရင်အဲ့ဒီခန္ဓာကဘယ်နှပါးရှိလဲ။၅ပါးရှိတယ်။အဲ့ဒီ၅ပါးကိုမမြင်တာပါကိုလည်းဝိညာဉ်ဒီတော့ယောဂီတိတ်တွေပါလာလို့ဘုန်းကြီးအခြေခံလေးပြန်ပြောမယ်နော်။အဲ့ဒီခန္ဓာကိုမမြင်တာကဘလူတက်ကြည့်လဲ။တို့ပြေဝိဇ္ဇာတတ္တိကိုဒီတရားဘုန်းကြီးတို့အမြဲတမ်းဟောနေကြတရားနော်ဆရာတော်ပြည့်ကြီးဟောပြတဲ့တရားအဲ့ဒီအဝိဇ္ဇာကလည်းဝိဇ္ဇာဖြစ်နိုင်မှုအတွက်ကြတော့တခြားမြင်ရမှာလားခန္ဓာတွေကိုမြင်ရမှာခန္ဓာတွေကိုမြင်ရမယ်အာယတနာတွေကိုမြင်ရမယ်ဓာတ်တွေကိုမြင်ရမယ်သစ္စာတရားတွေကိုမြင်ရမယ်အရှုခံဆိုတာဒီလိုအရှုခံဆိုတာဒီလိုမြင်ရမှာပေါ့နော်အဲ့ဒီလိုမြင်နိုင်မှုအတွက်ကတခြားညာရမှာလားဝိဇ္ဇာညာရမှာဝိဇ္ဇာညာရမယ်ဘာညာရမယ်အဲ့တော့ဝိဇ္ဇာညာရဖို့တော့ဘုညက်ကိုခန္ဓာအကြောင်းစတာပေါ့နော်ဒီတော့ခန္ဓာအကြောင်းစတဲ့အကြောင်းလေပရိယသာသနာမှာခေါင်းကခုနှစ်မျိုးကောင်းတင်ထုတ်ထားတယ်ဒါဘုန်းကြီးထုတ်တာမဟုတ်ဆရာတော်ပြည့်ကြီးထုတ်ထားတာနော်ခုနှစ်မျိုးကောင်းတင်ထုတ်ခုနှစ်မျိုးပြန်ပြောပါခန္ဓာအာယတနဓာတ်သ
သစ္စာပရိစ္ဆသမုပ္ပါဒ်အရှုကံအရှုညာဘယ်နှမျိုးလဲအဲ့ဒီခုနှစ်မျိုးခေါင်းစဉ်ထုတ်ထားတော့ဒီခုနှစ်မျိုးလုံးကိုမသိတာဒီတခြားလားအဝိဇ္ဇာလားပရိစ္ဆသမုပ္ပါဒ်သင်္ဍယအဝိဇ္ဇာပဲပေါ့နော်ဒီလိုဆိုရင်အဝိဇ္ဇာဆိုတော့ဘုရားတရားဓမ္မတွေကုသိုလ်လားအကုသိုလ်လားကဲကြည့်နော်အဲ့ဒီအကုသိုလ်ဒီဘယ်မှာဝင်တာလဲစိတ်မှာပေါ်တယ်စိတ်မှာဝင်နေတဲ့တာပေါ့ကာယကံအကုသိုလ်ဝစီကံအကုသိုလ်မနောကံအကုသိုလ်မရှိဘူးလားဟုတ်ပြီကိုလေးကိုနဲ့ကိုတိလေးရောက်ကျွန်းလွန်တာကကာယကံအကုသိုလ်ပေါ့မသက်ကနေပြောလိုက်တာကမနေ့ကဝစီကံကြောင်းလေးနေနဲ့ပြောလိုက်တယ်လေမျက်စိလည်းနေတယ်ဟလားဟိုမှာလေထုံးနဲ့ပြိတ္တကြီးတောင်မှဘာကံတင်တာလဲဝစီကံတင်တာအခုခွန်ကြီးပြောနေတယ်အဝိဇ္ဇာကမနောကံအဝိဇ္ဇာကအမတန်နူးညံ့နေတဲ့အဲ့ဒီအဝိဇ္ဇာမနောကံဒီယင်နဲ့ဝင်ပြီးတော့တရားဓမ္မတွေဝင်တာမသိဘူးယင်နဲ့ဝင်တာသိရလားသိပါဘူးဘုရင်ဘုန်းကြီးတို့မိယိုးဗလာဘုရားပါတကကာယကံဝစီကံလောက်တန်းနားလေတာကိုဟောဒီယင်နဲ့မှဖြစ်နေတဲ့အဝိဇ္ဇာကိုသိရလားသိပါဘူးသူဖြင့်အခုဘုန်းကြီးပြောနေတဲ့ခန္ဓာရဲ့အာယတနာတွေဓာတ်တွေသစ္စာရောပရိစ္ဆေသမုပ္ပါအရှုငါအရှုညာဆိုတဲ့တရားတွေဟာတခြားမှာရှိတာလားကိုယ်မှာရှိတာကိုပြောနေတာတွေကိုပရိယအနေနဲ့ပြောနေတဲ့အခုတရားတော်တွေဒီဘယ်မှာရှိတာလဲဟောဒီဆံပြားကနေခြေပြားကိုကိုယ်ကိုကြည့်ရင်ဟောတလန်ပြတော့ခန္ဓာထဲမှာအဲ့ဒီတရားတွေအကုန်ရှိနေတယ်အကုန်ရှိတာရှိတယ်ခွန်ကြီးတို့တရားထဲမှာဒီဘာမှမသိဘူးဆိုတော့ကိုယ်လောက်အားတယ်ကိုယ်လောက်နားတယ်ကိုယ်လောက်ကမ်းတယ်လို့ရှိအောင်မလားတို့ဖြင့်ကမ်းတယ်ဆိုတာကတော့တခြားကြောင့်လားမမြင်လို့လားမမြင်တာကမ်းတယ်ကမ်းတာကမမြင်ဘူးအဲ့ဒါကြောင့်မမြင်တာဒီတခြားကမမြင်တာလားခုနပြောတဲ့ခန္ဓာအယတနာကမမြင်တာလားအဲ့မမြင်တဲ့အတွက်ဘုန်းကြီးတို့အဲ့ဒါစာလို့ပြောတော့အန္ဒလို့ပြောတယ်ခုနပြောခဲ့တဲ့တရားတွေကိုမမြင်တော့အန္ဒခန္ဓာတွေအယတနာတွေဓာတ်တွေသစ္စာတွေပရိစ္ဆေသမုပ္ပါဒ်တရားတွေအရှုခံတရားတွေအရှုညာတရားတွေကိုမမြင်တဲ့ပုဂ္ဂိုလ်တွေကိုဘာခေါ်တာလဲအန္ဒအန္ဒဆိုတာတိုက်ရိုက်ညမာလို့ပြန်လိုက်တော့အကန့်ပြောတာဘာပြောတာလဲတို့ဖြင့်အန္တရဲ့အတိဘေကအကန့်တို့ဖြင့်ဘုန်းတို့တရားဓမ္မတွေဒီခုပြောခဲ့တဲ့ပရိယသာသနာမှာခုဘယ်နှမျိုးထုတ်လဲအဲ့ဒီခုနှစ်မျိုးကိုနားမလည်ရင်ဘာပြောလဲအန္တမြန်မာလိုပြန်တော့အကန့်တဲ့ကဲကိုကိုကိုတော့အဟုတ်ကြီးထင်နေတယ်အခုပရိသသမုပ္ပါဒ်တရားနဲ့ဓမ္မရဲ့ဝင်နေလဲခြားကြဘုန်းတို့တရားဓမ္မအကောင့်တယောက်မှမရှိဘူးဖြစ်ဘာ၄လဲအေးဖယားသာသနာနဲ့ကျုံမဖယားအဆုံးမကိုနာကမှတ်သားရမှာဘုရားတရားတော်မှာညက်စီပွင့်တာလေညက်စီပွင့်တာကိုစက်ကုံဥဒ္ဒပါရီလို့မပြောဘူးလားဟုတ်ပြီခုဘုန်းကြီးတို့တရားတော်မှာဒီတရားမနာလို့ဒီတရားအာမထုတ်စက်ကုံဥဒ္ဒပါရီဖြစ်နိုင်မှာမလားအကန့်နေပါပဲအဲ့တော့ဟောဒီပလင်ဘောကဘုန်းကြီးအစအားလုံးတရားတော်မှာဒီအသည့်ကိုမသိခင်မှာဘာဖြစ်နေလဲအဲ့ဒါသာလို့ပြောတော့အန္တအဲ့တော့ဒီအမှန်ကိုမမြင်တဲ့ခါကျတော့အမှန်ကိုမမြင်အတိဆိုရင်အမှားမြင်တာပေါ့အမှန်မမြင်တဲ့ပုံစံဘာမြင်မလဲအဲ့ဒီတော့ဘယ်တော့ဒီအမှားတွေမြင်လဲလို့ဆိုရင်တဲ့ခုနပြောတဲ့ခန္ဓာတွေ့တော့လေခန္ဓာကိုခန္ဓာလို့မမြင်တဲ့ခါကျငါလုတ်ပလိုက်တယ်ငါမရှိဘဲနဲ့ငါလုတ်ပလိုက်တယ်လို့ပြင်ငါသည်ရှိတာလားခန္ဓာရှိတာလားအဲ့တော့မရှိတာကိုအရှိလုတ်ပြီးတော့တခါတော့လေစိတ်ကူးရင်တဲ့သဘောမျိုးဖြစ်နေတာဒီတခြားလားယူနေတာလားတို့ပြင်ငါဆိုတာတခြားကဒိဋ္ဌိလားဟောဘုန်းကြီးတို့ဆိုတဲ့ကာရမတွေအားလုံးယောဂီတို့ကဒိဋ္ဌိနဲ့လည်းယူနေကြတယ်ဗျာ။ဘာနဲ့ယူနေကြတာ။တို့ပြင်အကောင်းကြီးလားအယူကြီးလား။ဘာယူယူတယ်ပြောမလဲ။ဒိဋ္ဌိယူယူတယ်။ဟိုလိုအဝိဝိနဲ့တွက်ချပါတာယူတာပြောတာမဟုတ်ဘူး။အဲ့ဒီလိုတွက်ချပါတာယူတဲ့အယူဆိုတော့တရားဝင်လက်ခံလို့မရဘူး။ပုံမှန်စောင့်နေတဲ့လူညုံရေးတရားခေါ်သွားလိမ့်မယ်။တရားဝတ်တော့လက်ခံမှာမဟုတ်ဘူးနော်။သိကြလေကြအတုဘုန်းကြီးတို့အကုန်အေးစေးစေးအတုနဲ့လုံလုံလေးစောင့်ပေးနေတယ်။ဖဏပြောင်းမှလည်းမပူပါဘူး။သို့မဟုတ်တရားတန်ဆိုင်နေဖဏပြောင်းမှပူပါသေးတယ်။စိတ်ချတော့ဟိုမှာအားလုံးသက်သက်အားလုံးမြစ်တာထားပြီးစောင့်ရှောက်နေတယ်ပေါ့လား။အဲဆိုလိုချင်တာကအဲ့တော့တကယ်လို့ခုနပြောအဝိမကနဲ့တော့ရွရင်ဒီပရိသတ်တွေဝင်လို့ရပါမှာ။သို့တော့ဘုန်းကြီးနေတကောအားလုံးတကားတွေမှလည်းဒီအသည့်ကိုမသိရင်တခြားပြည့်တယ်လားယူနေတာလား။တို့ပြင်းနံပါတ်1ခန္ဓာကိုခန္ဓာလို့မမြင်တော့ခန္ဓာကိုငါလို့တော့တခြားလားဒိဋ္ဌိလားကဲဘာယူယူတယ်ပြောမလဲအော်ဒိဋ္ဌိယူနေယူတာဗျာခုမှရှိနေတာခန္ဓာတွေအယတနာတွေဓာတ်တွေသစ္စာတွေအရှုကအရှုနဲ့ဒီတရားတွေမရှိနေတာအဲ့ဒီတရားတွေကိုမမြင်တဲ့အတွက်ငါဖြစ်သွားတော့ဒိဋ္ဌိယူယူသွားတာပေါ့တို့ပြင်းငါဖြစ်သွားပြန်လဲ
我们也叫了别人嗯哈为了好米阿家比这好米这种各个没吃他了吃他了没看他了吃他了不说那个弟弟看他个等他都没等他说了这个嘛的各个看他不吃他不我各个叫你们做的嘛的没吃他了比如说各看他吃他个等有做的嘛看他吃他个等有做的嘛看他的朋友这个嘛啊你该从看他的没吃不了好了咱你是没看我是没吃他们大家没等你是没打看他的没看他们吃不了我看他的吃的人家看他的吃的时候吃的肯定是他第二个高度的吃了等他了老板等他不就比这个这个叫做看他的吃死了蒙死了对死了用死了阿杜巴里阿内萨里周卡里阿纳达里ခန္ဓာမှာဘာတွေရှိလဲအနေစာဒုက္ခအနတ္တအတုပအဲ့ဒီခုလေးချက်ဟာဘယ်ဟာမှန်းသဘောကျအတုပမှန်းသဘောကျလားခုမှဒီလေးတန်းထွက်တယ်သဘောမကျပါဘူးဖရားအမေခုမှဒီလေးတန်းထွက်တယ်ရှင်းရောရှင်းလားအစကဒီအတုပပဲဒကာဓမ္မတွေအမျိုးမျိုးတင်စားပြီးတော့လာခဲ့တာလေအမလေးမျက်လုံးကဘက်နဲ့မျက်ခုံးကဘက်နဲ့အိုးလာလိုက်တာကိုယ်လုံးကဘယ်နဲ့ဓာတ်လာခဲ့တာဘာကိုတန်သာခြင်းလားလဲအတုပတန်သာခြင်းပြီးတော့အဲ့ဒီလိုမျိုးတွေတောင်းတတိတော်ပြရတယ်စာရေးဆရာတွေရေးတာတွားပြီးတော့စိတ်ကူးရင်မနေနဲ့စိတ်ကူးရင်မနေနဲ့အဲ့လိုရင်လိုက်တော့မျက်လုံးကဘယ်လိုမျက်မျက်ခုံးကဘယ်နဲ့ဆိုတော့အဲ့ဒီမှာစိတ်ကတွားစိတ်ဝင်စားရောစိတ်ဝင်စားတော့ခင်မင်းတွေ့တာတဲ့စိတ်မရှိဘူးလားတေကိုကောက်တော့လောဘတဏှာတို့ဖြင့်ဘုလိုတရားဓမ္မတွေရတကယ်ယုံတရားကိုမယုံမဲနဲ့တွေ့တာနေတဲ့လောဘတဏှာဆိုတော့တခြားယူယူတာလားတဏှာနဲ့ယူတာဟောဒါကိုအယူတွေပေါ်နေတယ်ပေါ်နေတာနော်ဒိဋ္ဌိနဲ့ယူတာကတစ်မျိုးတဏှာနဲ့ယူတာကအေးအဲ့ဒီတော့မှအဲ့ဒီကုဏပြောတဲ့အနိစ္စဒုက္ခအနတ္တအတုပအပေါ်မှာမူတည်ပြီးတော့ပြီးပြီးတော့မှအမလေးလက်မတွေထောင်းလိုက်တဲ့မာနတွေဗျာမာနတွေမလာဘူးလားဒီတရားတွေကိုမမြင်လို့နော်ခုနကဘယ်နှမျိုးညွှန်ထားလာလဲပြောလိုက်သမားခန္ဓာအာယတနာဓာတ်တစ္ဆာပရိစ္ဆာသမုပ္ပါဒ်အရှုကအရှုညာဘယ်နှမျိုးလဲအဲ့ဒီခုနှစ်မျိုးကိုမမြင်တဲ့အတွက်ဒီပုံမှာတရားဓမ္မတွေလက်မထောင်းပြီးမမတည့်ဘူးလားတို့ပြင်မရှိဘဲနဲ့တည့်နေတဲ့ပုဂ္ဂိုလ်ဒီတရားဓမ္မတွေဟောအဲ့ဒါတရားယူယူတာလားမာနာယူယူတာလားတို့ပြင်ဒိဋ္ဌိနဲ့ယူတဲ့အယူကတစ်မျိုးတဏှာနဲ့ယူတဲ့အယူကတစ်မျိုးမာနတဲ့ယူတဲ့ယူကတမျိုးအမလေးတရားဓမ္မတို့ရှိသမျှအယူပေါင်းတော်ကိုဘုန်းကြီးနဲ့တကွအားလုံးကိုတရားနာကြတဲ့ယောဂီတွေယူတလားမယူဘူးလားယူတာဘယ်တော့ယူခဲ့တာလဲတတန်တရားလုံးကတတန်တရားလုံးကယူခဲ့တာခုမှယူတာမဟုတ်ဘူးနော်အဲဒါကြောင့်ဘုရားကိုရိညာကြီးပွင့်တော်မှဘုန်းကြီးတရားဓမ္မတို့အယူပြောက်သွားတာဗျာဒါကြောင့်ယနေ့ဟောတရားပွဲကိုလာရောက်ပြီးတော့တရားနာကြတာတရားထုတ်တာတခြားပြောက်ဖို့လားအယူပြောက်ဖို့လားအာပြောက်ဖို့လေအယူပြောက်ဖို့အကံပြောက်ဖို့ဒါကြောင့်မလို့ဩအယူပြောက်အကံပြောက်ဆိုတဲ့ဒီတရားကဖျားရှာခဲ့တာနော်ဘာလို့ရှာခဲ့တာလဲအဲ့လိုဆိုရိတ်တာမှလာရောက်ပြီးတရားထုတ်တဲ့ပုဂ္ဂိုလ်တွေဟာအယူပြောက်ဖို့အကံပြောက်ဖို့ပါပဲယူဖို့လားပြောက်ဖို့လားကံဖို့လားအကံပြောက်ဖို့လားဒါတောင်းအောင်မအချို့နားမလဲသူကအမလေးရိတ်တာသွားအာမထုတ်နဲ့သွားယူသွားမယ်ဆိုတော့လာသေးတယ်ဘလောက်မြတ်တရားစော်ကားလိုက်တယ်ဆိုတာကိုယူနေတာကိုတော့မသိဘူးဗျကိုယူနေတာကိုသူများအယူပြောက်အကန်းပြောက်ကိုတရားဓမ္မတွေဟဲ့လားလုပ်တဲ့ဥစ္စာပဲယူသွားမယ်ဆိုတော့ကဲတရားဓမ္မတွေမခဲဘူးလားသို့တော့ယနေ့ဘုန်းကြီးတို့မြန်မာနိုင်ငံဟာအမတန်ကံကောင်းနေတော့ဝိမု ക്തി ယူကခဲ့ယနေ့မြန်မာနိုင်ငံမှာနှစ်ပေါင်းကို50နှစ်တနည်းကောင်းစားနေတဲ့အချိန်ရောက်နေတယ်မြန်မာနိုင်ငံဝိမု ക്തി ယူကခဲ့နှစ်ပေါင်း50တနည်းရောက်ခဲ့ပြီနော်ဝိမု ക്തി ယုဂကိတပတ်ပြန်ပရမတ္တန်ကြားရကြီးလေးဆိုတဲ့အတိုင်းအခုဝိမု ക്തി ယုဂကိမြန်မာနိုင်ငံကိုရောက်နေဗနေနေ့လေ50နှစ်တနည်းရှိနေပြီဆိုရင်ခွန်းတို့တရားဓမ္မတွေဒီချိန်ကမှလူလန်းကြောက်တဲ့ပုဂ္ဂိုလ်တွေကံမထူးတာလားကံထူးတာလားအဲ့တော့ကံထူးတဲ့ပုဂ္ဂိုလ်တွေကဟောဒီမှာဒီတရားတွေသိပါနော်ကံထူးလို့တော့ခွန်းကြီးတို့လူဘွားရောက်တယ်နော်ကံထူးလို့လူဘွားရောက်ပြီအဲ့ဒီတရားတွေကိုမသိရင်ဉာဏ်ထူးပါမလားတို့ယောဂီမျိုးခွန်ကြီးတို့ဓမ္မတွေကကံထူးဖို့ထက်ဘာထူးအရေးကြီးတယ်အဲ့တော့ယနေ့ဒီတရားတွေကိုနာခွင့်ရတာအာထုတ်ခွင့်ရတာကံထူးလို့ပေါ့နော်ကံထူးတာနဲ့ကျင့်နေလို့ရပါမလား
တော့ကံထုတာနဲ့မတိမ့်တိမ့်ပဲနဲ့ဘာထုအောင်ကြိုးစားတော့ပြင်ညံထုဖို့အတွက်ကိုဘုန်းကြီးတို့ကျေးဇူးကျင်ဆရာတော်ဘုရားကြီးဒီပရိယသာသနာကိမ့်မှုကိုစောစောတကြွတ်တော့ပြောထားတယ်ဘယ်နှမျိုးအဲ့ဒီခုနှစ်မျိုးကိုလေ့လာမှတ်သားဒီကုနာအလွယ်ကျက်မှတ်ဆိုတော့မှတ်သားပြီးတော့ကျက်မှတ်ထားမယ်ဆိုရင်ကဲဘုန်းကြီးတို့ဒီကားတော့ဉာဏ်นี่မရဘူးလားအဲ့ဒီဉာဏ်นี่တခြားဉာဏ်လားဆရာဉာဏ်ကိုမြည်တဲ့ဉာဏ်လားအေးအနုဘောဓဉာဏ်လို့ခေါ်တယ်ဘာညာမာလေးဘုန်းကြီးအနုဘောဓဉာဏ်ဆိုရင်ဟုတ်တခြားဉာဏ်ကိုမိတာလားဆရာဉာဏ်ကိုမိတာလားအဲ့ဒီကနေပြီးတော့အနုဘောဓဉာဏ်ကနေဟောပฏิဝေဒဉာဏ်ဆိုရယ်ဘုန်းကြီးတို့ဒီကားတွေမှဆက်လိုက်ပฏิဝေဒဉာဏ်ကိုဆက်လိုက်မယ်ဆိုရင်ကံထူးတဲ့ဘဝကနေဘာထူးသွားမှာဉာဏ်ထူးသွားမယ်ဆိုလို့ချင်းနိဗ္ဗာန်ဆိုတဲ့ပฏิဝေဒသာသနာကြီးတခြားနဲ့သွားမှာလားဉာဏ်နဲ့သွားရမှာလားကံနဲ့သွားရမှာလားဉာဏ်နဲ့သွားရမှာလားဉာဏ်နဲ့သွားရမှာလားဉာဏ်နဲ့သွားရမှာလားတို့ကြည့်ရင်ဘုန်းကြီးတို့ယောဂီများကအမတန်ကိုမဟာကံနဲ့ထူးတဲ့ကံထူးရှင်ဘုရားကနေပြီးတော့ဉာဏ်ထူးရှင်ဘုရားကိုရောက်ဖို့ရည်မကြည့်ဘူးလားဉာဏ်ထူးရှင်ဘုရားကိုရောက်မှအိုနာတိဒုက္ခပိကလွတ်မှာပေါ့ရှင်းရောရှင်းလားကဲအဲ့လိုဆိုရင်ဘုန်းကြီးတို့နံပါတ်1ခန္ဓာအကြောင်းလေးဆက်ပြောအောင်တရားကတော့ဟုတ်လားသူ့ဟာလေးနဲ့ဆိုတပိုင်းပြီးသွားတာပေါ့နော်ခန္ဓာအကြောင်းဆက်ပြောမယ်ဆိုတာကအရေးကြီးလို့နော်ဒီယောဂီတို့ဘယ်နည်းရှိပြလဲဒီရရှိလာပြီဆိုတော့ယောဂီတိတိပါလာတယ်ယောဂီဟောင်းနေတာကြောင်းမဟုတ်ဘူးလားခန္ဓာအကြောင်းပြောတဲ့ဝိပဿနာရှုနေတော့ဘာရှုနေတာလဲဆိုတော့အဲ့ဒါကြတနာပဲ။ဒါကြောင့်မလို့ဝိပဿနာမရှုမရှင်းဘူးသွားတခါတည်းမှလည်းမသိရဘူးလား။ပြောပြရင်ခုနကကိုနေ့ကတရားသင်ခဲ့တဲ့ဝိပဿနာမရှုမရှင်းဘူးသွားဘာဖြုတ်မလဲ။ဒိဋ္ဌိတရားမှာကတ္တလားခန္ဓာမှာကတ္တလား။ဆိုပြင်ခွန်ကြီးတို့ဒိဋ္ဌိဂုဏ်ကြီးလေးသင်ရအောင်ပေါ့။ဒိဋ္ဌိဂုဏ်ကြီးမသိရင်တခါတည်းမှလည်းမဖြစ်ဘူး။ဘာကြောင့်လဲဆိုနှုတ်မို့ရင်ကိုယ်ခန္ဓာကိုယ်မမြင်ငါလို့မြင်မှာပေါ့ငါလို့မြင်တာနဲ့တပည့်နဲ့သူလို့မမြင်ဘူးလားငါလို့မြင်တယ်နဲ့တပည့်နဲ့ငါကငါခင်ရတာပေါ့ငါကငါမခင်ခွေးလားกว่าနွားလားကဟောကိုယ်ကိုပြောရင်ပြောမယ်ငါလူပဲกว่าငါကငါခင်ရမှာပေါ့လောကတကဘုန်းကြီးတို့အရာနဲ့မပြောဘူးလားဟုတ်လားငါလူပဲกว่าကိုယ်ကိုခင်ရမှာပေါ့ကိုယ်သားမိချက်မှာပေါ့လူပဲဩစသဖြင့်မပြောဘူးလားသို့တော့ဘုန်းကြီးတို့ဓာရီယာပြင်မပယ်ပါဘူးသမှုတိသစ္စာနည်းနဲ့မှန်တယ်သမှုတိသစ္စာနည်းနဲ့မနေ့ဆိုတော့အဲ့ဒါတခြားနဲ့ပြောနေတာကံနဲ့ပြောနေတာကံနဲ့ပြောလို့နိဗ္ဗာန်မြင်နိုင်မှာမလားဉာဏ်ဝင်မှပါပြီမလဲအဲ့ဒါရမလို့ကံကနေပြီးတော့ဘာကိုကူးမှလဲကံနေနဲ့သူ့ညာသူမှန်တော်လဲပဲအဲ့ကံညံ့မနေရဘူးတဆင့်တည့်အောင်တော့တဆင့်တည့်တယ်ဆိုတော့တခြားကိုတည့်ရမလားဉာဏ်ကိုတည့်ရမလားကဲတို့ပြင်ဉာဏ်ကိုတည့်တော့ယောက်ျားမေးမှာပုဂ္ဂိုလ်တ attva အဖေးမေးလူနဲ့ပြမှာတ attva မြင်ရမလားခန္ဓာမြင်ရမလားကဲတို့ပြင်ခန္ဓာအကြောင်းလေးဒီနေ့နည်းနည်းပြောကြအောင်ပါခန္ဓာကြကြအောင်နော်ခန္ဓာ၅ပါးရှိတယ်လို့မှတ်လိုက်ခန္ဓာဘယ်နှပါးခန္ဓာ၅ပါးနော်ဗိဓမာမှာပြောမယ်ဆိုလို့ရှိရင်ခွန်ကြီးတို့ဟုတ်လားရူပခန္ဓာဝေဒနာခန္ဓာသင်္ညေခန္ဓာသင်္ခါရခန္ဓာဝิญญาณခန္ဓာတဲ့ခန္ဓာဘယ်နှပါး၅ပါးပေါ့ဟုတ်လားအဲဒီမှာခန္ဓာ၅ပါးကြိုးကြည့်ပါရူပခန္ဓာဝေဒနာခန္ဓာသင်္ညေခန္ဓာသင်္ခါရခန္ဓာဝิญญาณခန္ဓာခန္ဓာဘယ်နှပါးပါလိမ့်ဟုတ်ပြီ၅ပါးပေါ့တို့ဖြင့်ကဲဟောမသဝဲတစ်ချက်ကြည့်နော်အဘိဓမ္မာနည်းနဲ့ကြာတော့ပြောပြီသုတ်တန်နည်းနဲ့ကြာတော့ဒီမှာပါတယ်လေဝิญญาณနာယောသာသာယရဏသာသာဝေဒနာဘယ်နှပါးတို့ဖြင့်ဓာတ်သုတ်တန်ဒိဋ္ဌာနည်းနဲ့ခန္ဓာ၅ပါးနော်အခုဒီကနေ့ဘုန်းကြီးသီတန်ခန္ဓာအကြောင်းကြီးရွေးပြီးဟောပြနေလားလားယောသုတ်တန်ဒိဋ္ဌာနီးတဲ့ခန္ဓာ၅ပါးကိုပြောပါဝิญญาณယောသာလယရဏသာသယရဏအဲ့ဒါသုတ်တန်ဒိဋ္ဌာနီးတဲ့ခန္ဓာ၅ပါးဟောအခုခွန်ကြီးဒီမှာပြောနေတယ်အဘိဓမ္မာဒိဋ္ဌာနီးနဲ့ခန္ဓာ၅ပါးအဘိဓမ္မာဒီနဲ့ပြောရပါရူပခန္ဓာဝေဒနာခန္ဓာသိဉ္ဇခန္ဓာသင်္ခါရခန္ဓာဝิญญาณခန္ဓာအလုံးယောဂီတို့မှာကိုယ်ခန္ဓာဘယ်နှပါးရှိတာတို့ပြင်ယခုတရားထုတ်နေတာခန္ဓာဘယ်နှပါးကိုအထုတ်တာလဲ၅ပါးကိုဟုတ်ပြီအဲ့တော့ခုတရားထုတ်တဲ့ပုဂ္ဂိုလ်တွေဩခုမှခန္ဓာ၅ပါးရှိတယ်လို့မှတ်တော့နော်အဲ့တော့ခန္ဓာ၅ပါးရှိတယ်ဆိုတော့ဒီခန္ဓာ၅ပါးကြောင့်ကိုရှင်းရမယ်ဟုတ်လားရှင်းလိုက်တော့ဒုက္ခခန္ဓာဝိညာဉ်ခန္ဓာသင်္ခေခန္ဓာသင်္ခါရခန္ဓာဝิญญาณခန္ဓာဆိုတဲ့ခန္ဓာ၅ပါးကိုအလွတ်ကျက်ထားမယ်နော်အခုယောဂီဟောင်းနေတာကျက်လဲကျက်ထားပြီးပို့ထပ်တလဲလဲထပ်ပြီးတော့နာဘူးထမှန်သဘောထားဟုတ်လားအဲ့တော့ရူပခန္ဓာဒီတခြားမှာရှိတာလားကိုယ်မှာရှိတာလားရူပခန္ဓာမှာယုတ်28ပါးရှိတယ်ရူပခန္ဓာယုတ်ကနှစ်ပါးရှိ
အဲ့ဒီယုံ28ပါးတိချာမှာရှိတာလားကိုယ်မှာရှိတာလား28ပါးလောက်ရှိတာမှမသိဘူးဆိုဘုန်းတော်တရားဓမ္မတွေမြင်တာလားကန်တာလားကန်တာကိုဘာခေါ်လဲအန္ဒကန်တာကိုအဲ့တော့ကိုယ်မှာရှိနေတဲ့ယုတ်ကိုမမြင်တဲ့အတွက်ယုတ်ကိုငါလုံနေတာဒီတခြားလားဒိဋ္ဌိလားအဲ့ဒီကိုဒိဋ္ဌိဆိုတာတရားဓမ္မတွေမရှိတာကိုအရှိလုံနေတဲ့အတွက်အဲ့ဒါကိုဘာယူယူတဲ့ခေါ်မလဲဩလက်သက်တာဘုန်းကြီးတို့တရားဓမ္မတွေလက်ရှိရှိနေတဲ့ရူပခန္ဓာဆိုတဲ့ယုတ်တရားကိုမှယုတ်တရားမှမသိဘူးဆိုရင်အော်တို့တတလုံးတတန်တန်းလုံးဒိဋ္ဌိယူယူခဲ့တာပဲရှင်းရောရှင်းလားအဲ့လိုဆိုရင်အဲ့ဒီရူပခန္ဓာဒီတခြားမှရှားမှလားမင်းကြီးကိုယ်ထဲမှရှားမှလားတဏ္ဍာလောက်လို့ကိုယ်ထဲမှကဲဒီတော့ကောင်းပြီဓာလီဆက်သွားအောင်ဆိုရင်ရူပခန္ဓာမှာယုတ်ဘယ်နှပါရှိ28ပါရှိတယ်ဆိုဖြင့်ရူပခန္ဓာဝေဒနာခန္ဓာသင်္ခေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဆိုတော့ရူပခန္ဓာယုတ်နေတဲ့တပါရှိသောဝေဒနာခန္ဓာကဝေဒနာတပါးတည်းရှိတယ်လို့မှတ်လိုက်။သင်္ညေခန္ဓာကသင်္ညာတပါးတည်းရှိတယ်လို့မှတ်လိုက်။သင်္ခါရခန္ဓာမှာကာရမတိဟဲ့လားသင်္ခါရခန္ဓာတပါးပြောကြတော့သူ့မှာစေတသိက်အပန်း50ရှိတယ်လို့ပြော။ရှင်းပြီနော်။အဲ့တော့စေတသိက်အပန်း50ဆိုတဲ့သကလုံးပါတော့တရားကကျော်သွားတယ်လို့ဖြစ်တယ်။ဘာကြောင့်လဲဆိုပရမတ္တတရားပြောမှဒါကပြန်ပြောလို့အဆင်ပြေမှာကို။ဒီတော့ပရမတ္တတရား၄ပါးရှိတယ်နော်။ဘယ်နှပါရှိလဲ ဒါကြောင့်တော့ခွန်ကြီးတို့ဝိပဿနာဆိုတာဟာတကယ်တော့ကျင့်ရတာမခက်ဘူးเนาะဝိပဿနာဒီအကျင့်မခက်အတိခက်တဲ့ယောဂီတို့ဝိပဿနာဆိုတာဟာအကျင့်မခက်ဝိပဿနာရှုပါဝိပဿနာရှုပါတစ်လုံးနဲ့ပြီးတယ်ဝိပဿနာရှုဖို့တော့ကိုဒီမှာအခြေခံနေပြောလိုက်ရတာဝိပဿနာရှုတယ်ဝိပဿနာရှုတယ်ဟဲ့ဝိပဿနာရှုတယ်ဘာရှုတာလဲဆိုတော့ဟောဒကာမနေမခက်ဘူးလားအဝိပဿနာရှုတာဒီတရားရှုရလားခန္ဓာကိုရှုရတာလားခန္ဓာဒီတရားလားအရှုကံလားအရှုကံသိနေရုံနဲ့ဝိပဿနာရှုလို့မရသေးဘူးအရှုကံကိုသိပြီးအရှုဉာဏ်ကိုလည်းတခါသိရပြန်တယ်ဗျာဒါကြောင့်မို့ခွန်ကြီးတို့ဒီသင်္နန်းကိုရွေးချယ်တဲ့အခါမှာဆရာတော်ပြည့်ရခုနှစ်မျိုးရွေးထားတာအရှုကံအရှုဉာဏ်မပါဘူးလားဟုတ်ပြီအခုခန္ဓာ၅ပါးကိုပြောနေတာဒီတရားကိုသိနေတာလားအရှုကံကိုသိနေရတာလားအရှုကံရှိရင်အရှုဉာဏ်ကမရှိဘူးလားဟုတ်ပြီအရှုဉာဏ်ကမဲခင်တရားဓမ္မတွေ၅ပါးမဲခင်အလုံးရှိတာက၈ပါးဘယ်နှပါးရှိလဲ၅ပါးပြီးတော့အလုံးလုံးတဲ့မဲခင်က၅ပါးသမ္မာတေတိသမ္မာသင်္ကပ္ပသမ္မာဝါယမသမ္မာတတိသမ္မာသမာဓိမဲခင်၅ပါးပေါ့နော်ကဲဒီတော့မဲခင်ကမဲခင်ပိုင်းကြတော့သွားအဲ့တော့အဲ့ဒီမဲခင်၅ပါးကအရှုဉာဏ်တရားမဲခင်၅ပါးသည်ခန္ဓာ၅ပါးကအရှုကံတရားအရှုကံတရားခန္ဓာ၅ပါးနဲ့အရှုဉာဏ်တရားမဂ်ကင်၅ပါးနဲ့ဒီလိုပဲတွေ့ပေးလိုက်ရုံပေါ့အရှုကံခန္ဓာ၅ပါးရှုဉာဏ်မဂ်ကင်၅ပါးအဲ့ဒါလေးကိုတွေ့ပေးတဲ့အလုပ်ကယောဂီတို့ရဲ့အလုပ်ရှင်းရှင်းလားဒါပေမဲ့ယောဂီတို့ရဲ့တာဝန်သည်အရှုကံနဲ့အရှုဉာဏ်နဲ့တွေ့ပေးတဲ့အလုပ်ပဲတခြားလို့ဘာရှိလဲအဲ့ဒါယောဂီတို့ရဲ့နေ့စဉ်နဲ့အချိန်ရှိတွေ့စက္ကန့်နဲ့အများလောရမယ့်အလုပ်ကအရှုကံနဲ့အရှုဉာဏ်နဲ့တွေ့ပေးုံပေါ့အဲ့ဒါဝိပဿနာအလုပ်ခေါ်တယ်နော်ဝိပဿနာသည်ဘာနဲ့ဘာနဲ့တွေ့ပေးတာလဲတို့ပြီအဲ့ဒီအရှုခံဒီခန္ဓာဘယ်နှပါခန္ဓာ၅ပါးဘယ်မှာရှိကိုယ်မှာရှိတဲ့ခန္ဓာ၅ပါးကိုဘုရားတရားဓမ္မတို့ကတတလုံးတတန်လဲကသိရလားသိပါဘယ်သိမလဲသာသနာမကိမ့်ပဲကိုဟောခုတော့ဝိမုတ်တိယုဂကိမြန်မာနိုင်ငံမှာနှစ်ပေါင်း50တနည်းတည်းကောင်းစားနေတဲ့ခါကျဒီသာသနာရှိပြီကဘာမှာမြန်မာနိုင်ငံမရောက်ဘူးလားအေးအဲ့ဒါကြောင့်မြန်မာနိုင်ငံသားဖြစ်ရတာဘယ်တော့ဘုံယူစရာကောင်းတယ်လဲဘုံထုကံထုပါရမီလူရှိလို့တန်လေမြန်မာနိုင်ငံတိုင်းသားဖြစ်တယ်လို့တရားဓမ္မတွေသဘောပေါက်ကိုလူမျိုးကိုတိုင်းပြည်တရားမျိုးအဲ့လိုချင်းရောက်နေတာမဟုတ်ဘူးနော်ဘုန်းကြီးပြောနေတာတရားတရားလားသစ္စာတရားလားဘာကြောင့်လဲလို့ဆိုတော့ဒီလိုခန္ဓာ၅ပါးကိုပိုင်မဲ့နိုင်တဲ့သေသေးကြကြဟောဖို့ပြောဖို့ဒီတရားတွေကိုထိမ့်ဖို့ဆိုတာကမြန်မာနိုင်ငံမှာပဲရှိတယ်ဘုန်းကြီးတို့ထေရဝါဒဒီနားငါးနိုင်ငံရှိပြင်မဲ့လည်းပဲအဓိကကမြန်မာနိုင်ငံပေါ့နော်ဘာကြောင့်လဲလို့ဆိုတော့ခုဒိဋ္ဌာတွေကဘာလို့တကဘာလို့မှကြည့်မယ်ဆိုမြန်မာနိုင်ငံတော့များတာရှိရလားမရှိပါဘူး။ခွန်ကြီးတို့ပရိယတိုက်တွေပရိပတ်တိုက်တွေမြန်မာနိုင်ငံနဲ့များတာဘယ်မှမှမရှိဘူး။ဘယ်တော့ပဲကဘာကြီးတိုးတက်လို့လကဘာတက်နေနေခန္ဓာအိုက်တန်တာကိုသင်တဲ့နေရာရှိရလားမရှိပါဘူး။ဥမာမြန်မာနိုင်ငံကနေအကုန်လုံးကိုတကဘာလို့ကိုဖျက်နေရတာနော်။ဆရာတော်တန်ဃာတော်တရားရောဥမာဆရာဘုဒ္ဓဆရာကြီးဦးကိုင်ကတို့အစရှိတယ်ဒီလိုဆရာကြီးတို့ဥပခေတို့အကုန်လုံးဒီလိုလှည့်ပြီးတော့ဖျက်တာမရှိဘူးလား။အဲ့ဒါဒီတရားကိုဥမာဖျက်နေတာပေါ့။အဲ့တော့ကိုကမြန်မာနိုင်ငံမှာမို့မြန်မာနိုင်ငံမှာကြီးပြီးတော့ဒီအသည့်ကိုမှရှင့်နေတဲ့ခန္ဓာရဲ့အကြောင်းလို့မှမသိဘူးဆိုရင်
ကိုယ်တော့ဒီကားတော့မလေးအားလဲနားလဲလို့ရှိအောင်မလားဒီတိတ်တင်းတင်းကြပ်ကြပ်ပြောရင်ကိုယ်လဲမိုက်တယ်လို့မရှိဘူးလို့ပြောရမှာပေါ့ဒီတော့ယနေ့ဘုန်းကြီးတို့ဒီကားတော့မလေးအမတန်မဟာကန္တုရလို့ဒီခန္ဓာအကြောင်းတွေကိုသိခွင့်ရတာမဟုတ်ဘူးလားခန္ဓာအကြောင်းတွေကိုသိခွင့်ရတော့အရှင်မြတ်ဘာဖြစ်မလဲဟောခန္ဓာအကြောင်းကိုမသိတာကဘုရားပြောတယ်ဗါတယ်လေအန္တခန္ဓာအကြောင်းကိုမသိတာကမသိတဲ့အတွက်ခန္ဓာကိုငါရှင်နေတာကဒိဋ္ဌိဗါတယ်လေဒိဋ္ဌိအဲ့ဒီတော့မရှိတဲ့ဥစ္စာကိုရှိတယ်လို့သွားပြီးတော့ဖြင်တာလုံးနေတယ်တခြားပြစ်တာလားယူနေတာလားတခြားယူယူတာလားဒိဋ္ဌိယူယူတာလားတို့ပြင်အဲ့ဒါကိုပုထုဇဉ်လို့ခေါ်တယ်ယူတာကိုယူတယ်ပြောဘာခေါ်လဲတို့ပြင်အမှန်ကိုမမြင်တာကအန္တယူနေတာကပုထုဇဉ်တို့ပြင်အန္တပုထုဇဉ်ဆိုတာအကံအယူတဲ့အဲ့ဒါဘုန်းကြီးတို့မြန်မာနိုင်ငံမှာမွေးမိဗမာပဲနေနေဒီတရားကိုမသိတဲ့ပုဂ္ဂိုလ်ကိုဘုရားကဘယ်လိုမိန့်သွားတာလဲအကံအယူတဲ့ဒါပေမဲ့အဲ့ဒီတရားကိုမသိတဲ့ခါကျတော့ကိုယ့်ကိုကံမှန်းလည်းမသိယူမှန်းလည်းအေးဘောသူကံတဲ့ပုဂ္ဂိုလ်ကတော့ကိုယ့်ကိုကံမှန်းတော့သိချင်သိမှာပေါ့ဗျာတကယ်လောကမှာပေါ့နော်ယူတဲ့ပုဂ္ဂိုလ်ကသူ့ကိုယူတာလို့မဟုတ်ဘူးသူယူနေပြောသူ့ကိုယူတယ်လို့သိပါ့မလားသူကသူတော့ယူတယ်လို့မသိဘူးတခြားလူကသူကပြန်ပြီးတော့ယူတယ်လို့ထင်တာအမှတယောက်ဆရာကောင်းတာနော်လောကလောကပြောတယ်ဟဲ့လားအဲ့ဒီလိုပဲလောကလိုပဲအခုယနေ့ဘုန်းကြီးတို့တရားဓမ္မတွေလည်းပဲအခုဟောဒီခန္ဓာ၅ပါးကိုမမြင်တော့တခြားလားအန္တတာခန္ဓာ၅ပါးကိုမမြင်တော့ဒီခန္ဓာ၅ပါးကိုငါထင်ပြီးတော့ငါလို့ပြောငါလို့ဆောင်ရွက်နေတာဒီတခြားလားဒိဋ္ဌိလားတို့ပြင်အဲ့ဒီဒိဋ္ဌိနဲ့တရားဓမ္မတွေမယူဘူးလားတော့ယူတာကိုပုထုဇဉ်မမြင်တာကအန္တသာကုပြောနေတော့အန္တပုရုသေမြန်မာလိုပြန်တော့အကံအယုတဲ့ကိုယ့်ကိုယ်တရားဓမ္မတွေအဟုတ်ကြီးထင်မနေနဲ့ဟောဒီတရားမှမသိရင်ကိုယ်နာမည်ငင်းနာမရပါနဲ့လေခုမှငင်းနာမည်ပေါ်တော့လားလောကကတော်တော်ခက်တယ်ဘလောက်ပဲဖြစ်ဖြစ်နာမပညာတွေဆိုတာကလေငယ်ငယ်တော့မိဘကလည်းဘလို့ပဲခေါ်နေလေဟဲ့လားအော်ကြည့်တဲ့ခါကျတော့နာမည်တွေကို၄၅၆လုံး၇လုံးနဲ့မနေ့ကမှတ်ရတယ်ချုပ်နာမည်တွေဗျာအပြောင်းလဲတွေပေါ့ဗျာနော်နာမပညာပိုင်းကျတော့ဘုန်းကြီးတို့သင်တဲ့ခါကျတွေ့လာပါလိမ့်မယ်လားနာမပညာဟုတ်ငယ်ငယ်တော့တော်မှနေတော့ဘွဲ့ထော်လို့ဘာလို့မိပါလိဒါလည်းပဲတရားလုံးကဘွဲ့ထော်ပဲပြီးရို့ရောက်လာတဲ့ခါကျတော့ဟောတရားဓမ္မတွေဟောကိုကနာမည်လေးကမာဂရက်ဒီပါလိဖြစ်လာဒီတော့မနော်အဲ့တော့ဘုန်းကြီးတို့မာဂရက်ဘွဲ့ထော်လေးလည်းခေါ်လို့မဖြစ်ဘူးဆိုတော့ဝဲထော်လို့သွားပေါ်ရင်ဒကာတို့မရိုက်ကိုခံရမှာမဖြစ်ဘူးခွတ်တော်မရှိဘူးပြောမယ်မာဂရက်လာမေးတော့မှရှိတာပေါ့အပြောင်းလဲသဘောပေါ့နော်ဒီတော့ပါပဲဖြစ်ဖြစ်ငယ်နာမရဲ့ဝဲထော်ကဝဲထော်ပါပဲအတိတ်ပဲပေါ့နော်ဒါဥပမာဟလားကိုလည်းပဲဘုန်းကြီးတို့ယောဂီတွေငယ်နာမရဲ့ပါတယ်အကံအယူခုမှခုကိုအဟုတ်ကြီးလုံမနေနဲ့ခုတော့ဟုတ်သွားပြီဘာကြောင့်လဲဆိုတော့အကံလည်းပျောက်ပြီအယူလည်းဘာဒီလိုကြောက်တာလဲဒီတရားတွေနာပြီဒီတရားတွေအထုတ်နေလို့ကြောက်တာခုမှဘုန်းကြီးတို့ယောဂီတွေဘုန်းကြီးတို့တွေတရားဓမ္မတွေခုမှဖြေတော့ရတာတစ်တလုံးကယောဂါခုမှတော့ရတယ်ဗျာရှင်းရှင်းလားတို့ပြင်အကံယူကြောက်တာကတရားနာတာကဖြေတဲ့ဓမ္မတွေလေးနာပေါ့တရားနာတာကတရားအထုတ်တာကဖြေတော့တာတို့ပြင်ခုရိပ်သာလာနေတာဘာလာလုပ်ကြတာဖြေလင်းဖြေတော့နေကြတာတဲ့ဘာယောဂါကြောက်ဖို့အယူအကံအကံအယူပြောက်ဖို့ဆေးလင်းဆေးတောက်နေရတာတို့ပြင်ဘုန်းတို့တရားဓမ္မတွေတရားမှလူကောင်းမပါဘူးဖြစ်နေတယ်။ဝေဒနာတွေရယောဂတွေဖြစ်နေတာမသိကြဘူးလားပဋိစ္စသမုပ္ပါဒ်နဲ့ပရမသစ္စာတရားနဲ့လည်းကြည့်လိုက်ကြဩဟုတ်တာပေါ့တို့လိုတစ်သက်လုံးကအကံအယူနဲ့လူမမာတွေပဲဟုတ်ဒါကြောင့်မြတ်စွာဘုရားကိုလိုမြတ်ကြီးတဲ့တရားနဲ့တူတာလားဆေးဆရာကြီးနဲ့တူတာလားဘုရားဟောတဲ့ဒေသနာတွေတရားနဲ့တူတာလားဆေးကြီးနဲ့တူတာလားဘုရားကိုယ်တော်မြတ်ကြီးကဆေးဆရာကြီးသူဟောခဲ့တဲ့တရားတွေကရှင်းနေတယ်အဲ့ဒီရှင်းနေတယ်ကိုယနေ့ဘုန်းတော်တွေတရားတော်တွေခေါ်ပြီးတော့စာနေတာဗျဘာလို့လဲအဲ့တော့သူဆေးကိုသူအချိုးကျတဲ့တရားတော်တွေစာမှာယောဂကြောက်မှာတုတ်တိတုတ်တိသွားလုံမနေနဲ့ဒီတော့ချင်းချင်းငန်းငန်းခါကဘာလို့ရမလဲစာကိုစာရမယ်ဒါမှယောဂကြောက်မှာဘူးအမလီဒီသိက်ကရှင်းနေဒီသိက်ကငန်းနေငါမစားဘူးမလုံနဲ့မစားရင်ယောဂကြောက်ပါမလားဒါဥပမာပြောတာပါအဲ့တော့ခွန်ကြီးတို့ယနေ့တရားထုတ်တယ်ဆိုတာကတော့ခါရင်လဲခါမယ်ငန်းရင်လဲငန်းမှာပေါ့တက်တာပါမလားမတက်တာလဲဘာမှတရားဓမ္မတွေကြီးညာမနေနဲ့လှုပ်တာလှုပ်ဟောဒီလိုပဲတိုက်သွင်းရမှာပဲကိုရှင်းပြီနော်အဲ့တော့တရားထုတ်တဲ့ခါကခုနလောကအယတာနဲ့ပြောရင်ငန်းနဲ့ခါနဲ့မရှိမတတ်ဖြစ်တာဖြစ်ကောင်းဖြစ်မယ်
သို့တော်လည်းပဲငံကြီးလဲငံခါကြီးလဲခါတူးကြီးလဲတူးတကားတမားစားကိုစားစားမှဘာဖြစ်ယောဂကြောင့်လေအဲ့ဒီလောကဥပမာကဲ့သို့ပဲဒီနေ့တရားပြောတဲ့ပုဂ္ဂိုလ်လေးညောင်ညောင်ကျင်ကျင်ကြိုက်ကြိုက်ခဲခဲဖြားဖြားနာနာအာသာအထုတ်ပိတ်ကြီးပိတ်ပစီအထုတ်နော်နော်တော်တော်ဒီကိုတော့ရေးရစ်စစ်စစ်ပြောတယ်မထင်နဲ့ဘာကြောင့်အတာပြီးလုံးလာဝရိယလေဘုရားကိုယ်တော်တိုင်ကအယိုးကြည်ကြည်အည်ခဲကအထုတ်ပါလို့မတိုက်တော့ဘူးလားဘုန်းကြီးပြောတာတော့တော်တော်နည်းနေသေးတယ်ဘုရားကအယိုးကြည်ကြည်အည်ခဲကံပေါ့နော်ဒါကြောင့်မို့အဲ့ဒီဘုရားရဲ့စကားတော်တရားတော်တိုင်အယိုးကြည်ကြည်အည်ခဲသေသေးကြည်ကြည်ကာတော့ဘုန်းကြီးအထုတ်ရမှာအဲ့ကြောင့်မို့အထုတ်မှလည်းပဲခန္ဓာပြောတဲ့ယောဂကမပြောက်ဘူးလားအေးပြောက်မယ်အဲ့လိုဆိုရင်ခန္ဓာပြောတဲ့အဘိဓမ္မာတရားက၄ပါးရှိပရမတ္တတရား၄ပါးရှိတယ်ပရမတ္တတရားဘယ်နှပါးရှိကလေးပါးကယုတ်ကဲစေတသိက်ကဲစိတ်ကဲနိဗ္ဗာန်ရဲ့တဲ့ဘယ်နှဘယ်နှခုရှိလဲယုတ်ပြောတာမှာယုတ်စေတသိက်စိတ်နိဗ္ဗာန်ပရမတ္တတရား၄ပါးဒါကအလုံးလည်းပဲတော်တော်လေးတော့ကြာမှုနောက်မှာရှိတယ်သိအကျေတော့မပြောတော့ဘူးနော်အဲ့တော့ပရမတ်ထိုးတဲ့သဘောတရားကမဖောက်မပြန်သာဝရမှန်ကန်တဲ့သဘောလို့ဒါလေးမှတ်လိုက်အောင်ပရမတ်ပရမတ်ဆိုတာဘာလဲလို့မေးစရာရှိတယ်ပရမတ်ဆိုတဲ့သဘောသည်မဖောက်မပြန်သာဝရသာဝရပါသေးတယ်သာဝရမှန်ကန်နေသောသဘောပရမတ်ဆိုတာဘာလဲလဲကျဝိပဿနာအထုတဲ့ပုဂ္ဂိုလ်တွေဒါလေးတော့နားလည်ထားရမယ်နော်အလွယ်ကျက်မှဟုတ်လားပြီးတော့ဩဘာကြောင့်လဲလို့ဆိုတော့ဝိပဿနာဆိုတာပြညာအထုလို့မရဘူးပရမအထုရမှာဘာဝထုရမှာလဲအဲ့တော့ပရမဆိုတာဘာလဲလို့မေးရင်မဖောက်မပြန်အမြဲတမ်းခြားဝရမှန်ကန်တဲ့သဘောဘယ်တော့ဖြစ်ဖြစ်တရားဓမ္မတွေမဖောက်ပြန်မဲ့တဲ့မှန်ကန်နေတဲ့သဘောပေါ့ပြီးတော့မှရှင်းကြရရှိကြတယ်ဟုတ်လားအဲ့တော့အမြဲတမ်းမပေါက်မပြတ်မှန်ကန်တဲ့သဘောက၄မျိုးပဲရှိဘယ်နှမျိုးလဲယုတ်စေတသိက်စိတ်နိဗ္ဗာန်ဟုတ်ပြီဒီလိုဖြစ်ရင်ဒီနေရာမှာစင်ကြီးတွေတက်တော့မှာနော်အမျိုးမျိုးကွန်ပလိန့်တက်လာလိမ့်မယ်ပရမတ်ဒီမပေါက်မပြတ်အမြဲတမ်းမှန်ကန်ပြီးတော့သဘောရှိတယ်ဆိုပြောတော့အခါကျတော့ယောဂီတို့ယုတ်ကိုသင်တဲ့အခါမှာယုတ်ဒီမပေါက်ပြန်တယ်လားပေါက်ပြန်တယ်ရုပ်တိတိရူပံယုတ်ကတဘောလေးနည်းနည်းပြောအောင်နော်ယုတ်ဒီအမြဲတမ်းမဖောက်ပြန်ဘူးလားယုတ်ကနပြောတော့ဘယ်လောက်လဲ28ပါစေတသိက်က52ပါစိတ်က80ခုအကျေ121နိဗ္ဗာန်တိဆိုတော့အလုံးပေါင်းတော့ပရမတ္တတရားဘယ်နှပါ4ပါပရမတ္တတရား4ပါယုတ်စေတသိက်စိတ်နိဗ္ဗာန်အဲ့တော့ယုတ်ဒီ28ပါတွင်ရုပ်တိတိရူပံဆိုတော့ယုတ်ဒီမဖောက်ပြန်တယ်လားဖောက်ပြန်တယ်ကောင်းအဲ့ရုပ်ကိုခွန်ကြီးတို့ခန္ဓာနဲ့ဟိုတဲ့စာနယ်ပြောတော့လူပဲခန္ဓာလို့မပြောဘူးလားရုပ်ကိုပါခန္ဓာလို့ပြောဒီတော့ယောဂီတို့ရဲ့စာပြေကလေးတွေမှာသင်တဲ့စာပြေကလေးလို့ပြန်ပြီးတော့ကြည့်ပဲဆိုရင်ဟောဒီလူပဲခန္ဓာဘလို့ပါတယ်လေဟောပြန်မှုသဘောတရားအစူအလိုကျက်ထားနော်လူပဲခန္ဓာပဲသဘောရှိသူပြဖောက်ပြန်မှုသဘောတရားဒီတခြားမှာရှိတာလားကိုယ်မှာရှိတာလားဒီနေ့သင်ငိမ်မရဘူးเนาะနောက်နေ့မှာယောဘက်ခန္ဓာကိုဘုန်းကြီးတို့ဓာတ်ခွဲပြသွားမယ်ဟဲ့လားအဲ့ရုပ်ဘက်ခန္ဓာကြီးဖောက်ပြန်သဘောတရားစုဆိုတော့ကဆံပြားကနေခြေပြားကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဘာခန္ဓာပြည့်ဖောက်ပြန်တဲ့သဘောတရားကြီးမယ်အဲ့ဒါကိုဘာခန္ဓာခေါ်ပါလိမ့်တို့ပြည့်ခုနှစ်ကပရမတ္တဆိုတာဟာမဖောက်မပြန်သာဝရမှန်ကန်တဲ့သဘောလို့မပြောဘူးလားဟောဒီမှာကြည့်ဆက်ညင်နေပြီရုပ်ဘက်ခန္ဓာဖောက်ပြန်မှုသဘောတရားဆိုတော့ဖောက်ပြန်နေတာဆိုဘယ်လိုပြီးတော့ပရမတ္တသဘောဖြစ်မလဲမေးစရာမရှိဘူးလားအေးအဲ့ဒါတဏ္ဍာန်ဘုရားပါဒကလေသွားရောဒါကိုသေးသေးကျကျဃကနန္ဒရှေ့မှာကြားဘူးဆိုဘုန်းကြီးတို့တသလုံးတသံများလုံးကဒီလိုပဲရောကတော့ကဖြစ်နေမှာပေါ့အဲ့တော့ဘုန်းကြီးတို့တို့ဒီကဓမ္မတို့တွေအမတန်ကိုအသင်အပြတ်တဲ့မဟုတ်ဆရာတော်ပြည့်ရဲ့တရားတော်တွေနဲ့လာပြီးကြုံတဲ့ခါကျတော့လွယ်လွယ်ကူကူသိနေရတာလားဘုန်းကြီးတို့တော်တော်ကန်ထူပါပဲနော်ဒီတလုံးနဲ့လည်းကိုတော်တော်ကန်ထူနေပြီနော်ယုတ်ကိုကြည့်ရင်ဘယ်လိုတွေ့ရမလဲအခုယောဂီတို့တရားထိုင်နေတာဟာသေးသေးချာချာကြည့်လိုက်တော့ပူတာတွေညောင်းတာတွေကျင်တာတွေကြိုက်တာတွေလှုပ်ရှားတာတွေရိုးရိုးရွားမှဒုလိုတိုင်းတွေမတွေ့ရဘူးလားအဲ့ဒါဘာတွေဖြစ်နေလဲဖောက်ပြန်နေတာနော်ဖောက်ပြန်နေတာကိုခွန်ကြီးတို့ကိုသိနေအဲ့ဒါဘယ်သဘောတရားလဲယုတ်သဘောတရားဘယ်သဘောတရားလဲအဲ့ဒီဖောက်ပြန်နေတာဒီယောက်ျားမင်းမဟုတ်ကဲ့လားနာနေတဲ့ထက်မှာနာရဝတိချမင်းကြည်တယ်မှာနာနေတာဒီဘာတရားလဲယုတ်တရား
နာနေတာဒီမပေါက်ပြန်လာလားပေါက်ပြန်နေတာလားအဲ့ဒီယုတ်တရားတွေကိုဒီကာရမတွေဟဲ့ယုတ်ဟာနာနေတယ်နာနေတာဒီယောက်ျားလားမိန်းမလားလို့မေးရင်မဟုတ်ဘူးယောက်နာနေတဲ့မှာယောက်ျားရှာလို့ရရင်လားမိန်းမရှာလို့ရရင်လားတို့ပြီးငါရှာလို့ရရင်လားသူရှာလို့ရရင်လားဘယ်ရမလဲနာတာဒီတခြားလားယုတ်တရားလားယုတ်တရားကိုတခြားတွေ့ရမှာလားပေါက်ပြန်တာတွေ့ရမှာလားတရားထိုင်တာအော်ပေါက်ပြန်တာတွေ့မှာပေါ့အဲ့လိုတို့ပြင်ပရမတ္ထသဘောတရားတွေမဖောက်မပြန်သာဝရမှန်ကန်နေပြောတော့ဒီမှာဖောက်ပြန်နေတယ်ဆိုတော့ဘယ်လိုပရမတ္ထကပြောမလဲအရေးကြီးတယ်နော်ဟုတ်ပြီဒီတော့စကားကိုနည်းနည်းအာယုံတွေကစိတ်မသွားနဲ့အာယုံစက်လိုက်ထမကဲဒီလိုဖြစ်ရင်ယောဂီတို့မနေ့ကတရားမထိုင်ဘူးလားတခြားရှုတာလားခန္ဓာရှုတာလားမဖောက်ပြန်တာတွေ့တာလားဖောက်ပြန်တာတွေ့တာလားတဏှာကြီးခိုင်းပြီးရှုတော့တဏှာကြီးလုံးဖောက်ပြန်နေတာမတွေ့ဘူးလားအကဲလို့နောက်နှစ်နာရီရှုရင်နှစ်နာရီလောက်ဖောက်ပြန်နေတာမတွေ့ရဘူးလားကဲဒီလိုဖြင့်တဏှာရီရှုလဲဖောက်ပြန်တာတွေ့တယ်နှစ်နာရီရှုလဲကဲဒီလိုဖြင့်မနေ့ပြန်မှရှုရင်လဲညကြတော့မှရှုရင်လဲဟိုအိတ်ကျော်သွားလို့တင်းနိုးတဲ့ကောင်မှထားရှုရင်လဲယခုရှုရင်လဲတို့ဖြင့်အဲ့ဒီခန္ဓာကြီးကိုညာစိုက်တဲ့မြတ်ကလပ်ပါလို့မဖောက်မပြန်တဲ့အချိန်ဘယ်ချိန်ရှိတို့ဖြင့်တို့ဖြင့်နေ့ရှုလဲဖောက်ပြန်တယ်ညရှုလဲဖောက်ပြန်တယ်ဟဲ့လားယခုရှုလဲโอ้เบชิงชุชุบาขึ้นนี่แหละไอ้พ่อเปลี่ยนน่ะที่เหี้ยดาล่ะไม่เหี้ยดาล่ะเหี้ยนี่ดิหน้าหมูหน้าตึกไม่เว้ยเนี่ยเนาะพ่อเปลี่ยนน่ะบาขึ้นแหละโยกิรู้ชินโอชินล่ะไม่รู้ไอ้พ่อเปลี่ยนน่ะที่เฉยไม่ยื้อจี้เฉยไม่พ่อเปลี่ยนน่ะไปเหี้ยนี่ดิเหี้ยซอจ้องตู้ก็ปรมัตถะเตียะหลุน้าเลยอ่ะดิโตดปรมัตถะ2မျိုးฉีดีดิติงคตะปรมัตถะเนี่ยอติงคตะปรมัตถะเนาะဟုတ်နိဗ္ဗာန်ကအတိတ်ကတ္တပရမဟောဒီခုနခန္ဓာကသင်္ကတ္တပရမနည်းနည်းညတစ်မျိုးတက်လိုက်ပါအတိတ်ကတ္တပရမသင်္ကတ္တပရမပြောသမသင်္ကတ္တပရမဆိုတော့ဖောက်ပြန်ပြည့်စုံတဲ့သာဝရမှန်ကန်သောကြောင့်သူဒီသင်္ကတ္တပရမခေါ်တာဟောဒီကတော့ဘယ်တော့မှမဖောက်မထာဝရတည်ငြိမ်အေးချမ်းနေတဲ့သဘောရှိနေသောကြောင့်သူအတိတ်ကတ္တပရမခေါ်တာကတော့ယောဂီတို့ပရမတ္ထတရားနင်းနေတော့ညံပြီးလောက်ပြီနော်ဘုရားပြောလို့ဒီပြဿနာကိုမနှဲရှင်းရတယ်ယုတ်ကအမြဲတမ်းဖောက်မပါပြီလို့မဖောက်မပြန်တဲ့ဥဒ္ဒါပရမတ်ကိုဘယ်နဲ့ကြောင့်ဖောက်ပြန်နေလို့ပရမတ်ကိုပြောတာလဲလို့ဆိုတော့ तू ကဖောက်ပြန်ခြင်းပါဖြစ်နေလေငဲနေတယ်ဘယ်လိုငဲတာလဲဆိုတော့ဖောက်ပြန်ခြင်းငဲတာပြောတာနော်ခုကြည့်ရင်ဖောက်ပြန်တယ်ခဏကြာမှကြည့်ရင်စက္ကန့်နဲ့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 ကြည့်နေလေနိုင်တိုင်းနိုင်တိုင်းကြည့်နေလေဘယ်ချိန်ကြည့်ကြည့်မဖောက်ပြန်တဲ့ချိန်ရှိရလားအဲ့ဒီဖောက်ပြန်မှုဒီငဲနေတော့ကြောင့်သူဒီသင်္ခတပရမအေးဒါတော့ဆိုလို့နေသဘောပေါက်သွားပြီနော်တဝိပဿနာရှုတာကလွယ်လွယ်ရဲ့အဲ့ဒီနားလည်အောင်ပြောရတာကလည်းမနေ့ပြောနေရတယ်ပေါ့နော်ရှင်းပြီနော်အဲ့လိုဆိုကိုပရမတ္တတရား၄ပါးကိုပြန်ပြောပါယုံစေတသိက်စိတ်နိဗ္ဗာန်အဲ့တော့နိဗ္ဗာန်ဒီဘာပရမအသင်္ခတပရမနိဗ္ဗာန်ဒီဘာပရမဩဒီခန္ဓာ၅ပါးကဘာပရမသင်္ခတပရမဘာပရမလဲသင်္ခတပရမဆိုတာလူပြင်းရုပ်ရဲ့သဘောတရားဒီတရားလားဖောက်ပြန်နေတဲ့သဘောတရားလားဝေဒနာသင်ညာစေတသိက်အစရှိတယ်ဟလားဒီစေတနာဆိုတဲ့ဒီတရားလေးလည်းပဲတရားလားဖောက်ပြန်နေတာလားစိတ်ဒီလည်းတရားလားဖောက်ပြန်နေတာလားအဲ့တော့ဒီဘောခန္ဓာ၅ပါးကိုဘုန်းကြီးတို့ဒကာတော်မတွေအဘိဓမ္မာနေတွေ့လိုက်တော့ယုတ်က28ပါးယုတ်ကဘယ်နှပါးလဲတကယ်တော့စေတသိက်52ပါးရှိတယ်စေတသိက်52ပါးကိုခန္ဓာနဲ့ဖွဲ့လိုက်တော့ဝေဒနာစေတသိက်ကတစ်ခုသင်ညာစေတသိက်ကတစ်ခုကျန်တဲ့50ကသင်္ခါရခန္ဓာဆိုပြီးစေတသိက်52ပါးကိုခန္ဓာဖွဲ့လိုက်တော့3ပါးရတယ်ခန္ဓာဖွဲ့တော့ဒါကျက်ထားနော်ယောဂီတို့ဘုန်းကြီးတို့သဘောတရားပြောပြီးအဲ့ဒါကိုစာကျက်ထားမယ်ဟုတ်လားတော့မှတ်ထားရမယ်ဆိုရင်စေတသိက်ဘယ်နှပါးရှိ52ပါးအခုယောဂိတိနေမှတ်လိုက်သားမှာစိတ်သိဘယ်နှပါးစိတ်28ပါးစိတ်ကဘယ်နှအောင်းနဲ့ယုတ်ကယုတ်က28ပါးစိတ်သိက89ပါးစိတ်ဘယ်နှပါးအကျေတရား28ပါးအဲ့လောက်ပဲမှတ်ထားလိုက်ဘာကြောင့်လဲဆိုတော့ဘုန်းကြီးတို့ကအဘိဓမ္မာကိုသင်မှာမဟုတ်ဘူးနော်တရားအထုတ်နိုင်မှုအတွေ့ကိုတရားအထုတ်ကိုအရှုခံလေးတွေရအောင်သင်နေတာဝိမာဟုသင်တော့အေးရှိတဲ့ဘုန်းကြီးတို့ရောမပရိယတ်စတင်နေတဲ့သွားသင်တော့ကိုမတန်ကားတွေဝိမာတွေတောက်လျှောက်သင်ပေးနေတာဒီမှာအဲ့လောက်သင်နေမရဘူးတရားရှုနိုင်ဖို့အတွက်ခလိအရှုခံကိုသင်နေတာအခုဘာကိုသင်နေတာလဲ
ဟုတ်ပြီအဲ့လိုဆိုရင်ကကုခန္ဓာ၅ပါးပြောကြည့်ပါရူပေခန္ဓာဝိရဏေခန္ဓာသင်္ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာခန္ဓာပါလားပါသူအဲ့ဒီခန္ဓာ၅ပါးတိချမ်းမှရှိတာလားကိုယ်မှရှိတာလားကိုယ်မှရှိနေတယ်လို့ပြင်းအဲ့ဒီခန္ဓာ၅ပါးသဘောတရားကြီးရောက်ကြထားနော်ဆိုပြင်းရူပေခန္ဓာဖောက်ပြမှုသဘောတရားအစုဆိုသမှဝိရณะခန္ဓာခံစားမှုသဘောတရားအစုသင်္ညေခန္ဓာမှတ်သားမှုသဘောတရားအစုသင်္ခါရခန္ဓာစိတ်သောမှုစေတနာသဘောတရားအစုဝိညာဉ်ခန္ဓာသိမှုသဘောတရားအစုအလုံးပဲပါအဲယောဂုတ္တသာဝတိတေမှာရှိတဲ့ယောဂီဟောင်းနေတဲ့တရားပြပြီးသားလို့ကဲဆိုကြည့်ညီလူရလူဆိုလိုက်ရူပခန္ဓာထောက်ပြန်မှုသဘောတရားအစုဝေဒနာခန္ဓာခံစားမှုသဘောတရားအစုသင်ညေခန္ဓာမှတ်သားမှုသဘောတရားအစုသင်္ခါရခန္ဓာစိတ်ဆောင်မှုစေတနာသဘောတရားအစုဝိညာဉ်နဲ့ခန္ဓာသိမှုသဘောတရားအစုခန္ဓာဘယ်နှပါအဲ့တော့အဲ့ဒီခန္ဓာ၅ပါးဟာဘုရားအလို့ကျက်ထားနော်အဲ့လို့ဆိုရင်ဒီခန္ဓာ၅ပါးတခြားမှာရှိတာလားကိုယ်မှာရှိတာလားသဘောတရားလေးတွေမြင်အောင်ကြည့်ရမှာပေါ့ကိုယ်မှာရှိနေပြီဆိုတဲ့ကဘုပ္ပခန္ဓာမှာယုတ်28ပါးတွင်အဲ့တော့ဒီနေရာမှာဒီအားလုံးကိုဒီခန္ဓာ၅ပါးကိုအခုသင်တာတော့ခွင့်ပြုမဆုံးသေးဘူးနော်ဒီခန္ဓာ၅ပါးကိုမြင်ပြီဆိုတော့အဲ့ဒီခန္ဓာ၅ပါးဒီဘယ်မှာရှိလဲကိုယ်မှာရှိနေတယ်ဟုတ်ပြီအဲ့တော့ခုကိုယ်မှာရှိနေတဲ့ခန္ဓာ၅ပါးကယခုခွင့်ပြုတို့တရားဟောနေတဲ့ခန္ဓာ၅ပါးတရားနာနေတဲ့တရားဝတရားနာနေတဲ့ခန္ဓာ၅ပါးကကံမြင်ခန္ဓာ၅ပါးလို့မှတ်ရမယ်။ဘာခန္ဓာ၅ပါးလဲ။တို့ပြင်အဲ့ဒီခန္ဓာ၅ပါးဟာဘယ်ကနေရောက်လာတာလဲလို့ဘုန်းကြီးတို့လေ့လာတော့မယ်။ဒီခန္ဓာ၅ပါးကိုဘယ်ကရောက်လာလို့ပြတဲ့ဒီတော့ဘုန်းကြီးတို့သင်တာကတခြားသင်ရမလားပရိစ္ဆေသမုပ္ပါဒ်သင်ရမလား။ပရိစ္ဆေသမုပ္ပါဒ်ကသဘောတရားဆိုယုံနိုင်ဤကြောင်းကျိုးဆက်ကိုသင်ပါ။ဘာလို့သင်ပါလဲ။ဒီခန္ဓာ၅ပါးကိုအချင်းချင်းလိုက်တော့ယုတ်တရားနဲ့နံတရားတို့ပြင်ယုတ်ခန္ဓာတစ်ခုနဲ့နံခန္ဓာ၄ခုခန္ဓာ၅ပါးကိုယုတ်နဲ့နံနဲ့ခွဲတော့နှစ်ခုမရဘူးလားယုတ်တစ်ပါးနံတစ်ပါးတို့တော့နံတစ်ပါးမှာခန္ဓာခွဲလိုက်တော့နာမည်ခန္ဓာက၄ပါးနာမည်ခန္ဓာကမနဲ့ပါတို့ပြင်ရူပခန္ဓာက၁ပါးပေါင်းလိုက်တော့ခန္ဓာဘယ်နှပါးခန္ဓာ၅ပါးလို့ပဲပြောပြောယုတ်နဲ့နံပါးလို့ပဲပြောပြောစကားတွေမှဒီအတူတူပဲနော်အဲ့လို့ဆိုရင်အဲ့ဒီခန္ဓာ၅ပါးနဲ့ယုံနာ၂ပါးဆိုတဲ့တရားဟာတခြားမှာရှိတာလားကိုယ်မှာရှိတာလားကိုယ်မှာရှိနေပြီပေါ့နော်အဲ့တော့ကိုယ်မှာရှိနေတဲ့ခန္ဓာ၅ပါးယုံနာ၂ပါးကိုဘုန်းကြီးတို့ဓမ္မတရားဟောဘယ်မှာရှိလဲဘယ်မှာရှိဘယ်ကနေလာတာလဲဒီခန္ဓာ၅ပါးယုံနာဘယ်လိုဖြစ်လာတာလဲစသဖြင့်သိဖို့အရေးမကြီးဘူးလားတို့ပြင်ယခုတရားဟောတရားနာတိတာတခြားနဲ့ဟောတာလားခန္ဓာ၅ပါးနဲ့ဟောတာလားတရားနာနဲ့ယောဂီတွေဘာနဲ့နာဟုတ်ပြီအဲ့ဒီနာနေတဲ့ဟောနေတဲ့ခန္ဓာ၅ပါးကဝိပါကခန္ဓာ၅ပါးလို့လည်းခေါ်သလိုကံမြင်ခန္ဓာ၅ပါးလို့လည်းခေါ်တယ်။ဘာခန္ဓာ၅ပါးလဲ။အဲ့တော့သဘောကိုတစ်ချက်လေးကြည့်လိုက်နော်။ဟောဒီမှာကြည့်အတိတ်မှာကိလေသာဝကာမဝမရှိဘူးလား။ဘာဝဘာဝလဲ။ကိလေသာဝနဲ့ကာမဝတိတခြားဝလားအကြောင်းဝလား။အဲ့ဒီအကြောင်းကိုကိလေသာကိုကာမကိုကြောင့်ယခုဘုန်းကြီးတို့တရားဓမ္မတွေဝိပါကကိုရတယ်နော်ဟုတ်နံပါတ်၄ကိုသွားမကြည့်နဲ့နံပါတ်၄ကဝိပါကဆိုမြန်မာလိုအကျိုးဝတ်ဆိုတာကလုံးဝိုင်းတရားနော်ပြောအကျိုးပေးတာလေလားဒီတော့ဒီညမှာအကျိုးဝတ်ဆိုတာကဝိပါကကိုပြောတာဝိပါကဝတ်ဆိုတာတခြားဝတ်လားအကျိုးဝတ်လားဆိုပြီးအကျိုးသည်အလိုလိုမိုးပေါ်ကြတာလားဘုရားသခင်ကဖန်တီးတာလားတခြားကြောင့်လားအကျောင်းရှိလို့လားတို့ပြီအကြောင်းရှိလို့အကျိုးရှိတယ်အကြောင်းကိုဘယ်လိုခေါ်လဲပဋိစ္စအကျိုးကိုအကြောင်းနဲ့အကျိုးနှစ်ခုစပ်အဲ့တော့အကြောင်းဝုတ်ကိုကြည့်တော့ဒီမှာဘာဝုတ်နဲ့ဘာဝုတ်တွေ့ကိလေသာဝုတ်နဲ့ကိလေသာကံဝုတ်ကာမဝုတ်ဒီအကြောင်းဝုတ်ဖြစ်သောအကြောင်းဟောတကားတော့ကအကျိုးကိုရမှာပေါ့အကျိုးကိုကြည့်တော့ဒီမှာခန္ဓာဘယ်နှပါအဲ့လိုဖြစ်ရင်ဒီကသုတ္တလေသာနည်းနဲ့ပြောခန္ဓာဘယ်နှပါ။အဲဒီတော့အကျိုးခန္ဓာ၅ပါးကသုတ္တန်ဒိဋ္ဌာန်ကြီးနဲ့၅ပါးအဘိဓမ္မာနဲ့ပြောတော့ရူပခန္ဓာဝေဒနာခန္ဓာသိဉ္ဇခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာခန္ဓာဘယ်နှပါ။
เออไอ้ขันธ์5บาทกูเตียฮอดเตียเนี่ยนี่แหละขันธ์5บาทเตียฮอดเตียนี่แหละขันธ์5บาทที่ติชาขันธ์5บาทล่ะวิบากะขันธ์5บาทล่ะเอ้ยวิบากะขันธ์5บาทกะคุณน่ะเปียวอเจ้าชื่อหลัวไปเลยรู้เพียงอเจ้าชื่อหลัวอโจชื่อหลัวอเจ้าก็วุฒิมาบรรณบาตุยล่ะกิเลสาวุเนี่ยกิเลสาวุเนี่ยกามาวะวิบากะก็ยะเลยสอเย็นนี่พุทธะดึกาธรรมะเนี่ยติชาเนี่ยเนี่ยล่ะวุเนี่ยเนี่ยล่ะ ตัวนี้โหขันธ์เนี่ยได้ปกติเลยสรุปอย่าเปียวๆเลยย่าล่ะบ่กูบาขันธ์เนี่ยได้แหละโหขันธ์นี่เลยสรุปตะชายะโหล่ะขันธ์ยะโหล่ะตัวนี้ขันธ์ยะได้ปกติเลยปกติโอจีนนาจีนเปญจีนไม่ใช่หูล่ะตัวนี้โอนาเปญจีนตะชาละโหขันธ์เนี่ยได้ล่ะกูเป็นพุ่นโหลดึกาธรรมเนี่ยไม่โอหูล่ะโอราบายะโหลมนาหูล่ะบายะโหลไม่เตียหูล่ะเตียบายะโหล ตัวนี้ไอ้โอนาตีนี่ขันธ์เนี่ยล่ะตะชาจองล่ะโหหล่นนี่ล่ะโหขันธ์เนี่ยล่ะตะชาโหล่ะวิบากะโหล่ะไอ้นี่ขันธ์5บาวิบากะโหล่ะเนี่ยนะครับพญาทะเคียนผันธีดาล่ะวิบากะอเจ้าเตียจองล่ะโหชิงก็ผันธีดาล่ะอเจ้าเตียล่ะรู้เพียงอโลโลผิดล่ะอเจ้าเตียล่ะอเจ้าเตียจองอเจ้าโหเบลโหขออโจเบลโหมัก ตัวนี้ไอ้ปริศนาสมุปบาทที่ติชาปริศนาสมุปบาทน่ะยุคนั้นขันธ์ไอ้เจ้าโจ้เสร็จปริศนาสมุปบาทล่ะเอ้อแล้วเจ้าคุณนี่ดีตินแน่งโกตินแน่งก็มายุคนั้นขันธ์ไอ้เจ้าโจ้เสร็จกูตินยะมั้ยหรือไม่เปล่าล่ะยุคนั้นขันธ์ไอ้เจ้าโจ้เสร็จกูตินเนาะยุคนั้นขันธ์ไอ้เจ้าโจ้ရှိတယ်အဲထဲမှာအเจ้าနဲ့မှာရောက်ကြမင်းမှာပုဂ္ဂိုလ်တက်သွားလူနဲ့ပြန်มาတက်တော့ပါမှာပါအเจ้าနဲ့မှာမပါအเจ้าရောက်ဖြစ်တ
ောင်းကြောင့်အကျိုးဖြစ်တယ်ဆိုတော့ကုဂ္ဂိုလ်တ attva ပျောက်သွားတော့တခြားသေးတာလားဒိဋ္ဌိသေးတာလားဘုရားဒီအကြောင်းကြောင့်ဒီအကျိုးဖြစ်ပါလေလို့အကြောင်းကိုရှင်းလိုက်ကြတော့လေတရားဓမ္မတန်မြတ်ဝိသိကိစ္စမသိဘူးလားအဲ့တော့ဆရာတော်ပြည့်ကျအကြောင်းကိုနားလည်ရင်ဝိသိကိစ္စသိအကျိုးခန္ဓာနဲ့ဒုက္ခသစ္စာကိုနားလည်ရင်ဒိဋ္ဌိသိဟောကြည့်ဒါကြောင့်မလို့ပရိစ္ဆေသမုပ္ပါဒ်မသိလို့မရဘူးနော်ကြည့်ဒီကိုချုံအောင်ဆိုရင်အကြောင်းကိုနားလည်ရင်ဘာသိဝိသိကိစ္စသိလို့ပြောလိုက်သမှာအကြောင်းကိုနားလည်ရင်ဘာသိအကြောင်းကြောင့်ဖြစ်သောအကျိုးခန္ဓာကိုနားလည်ရင်ဘာသိဆိုရင်အကြောင်းနဲ့အကျိုးကိုနားလည်ရင်ဘာသိဘာနဲ့ဘာသိမယ်ဝိသိကိစ္စနဲ့ဒိဋ္ဌိကိုဆရာဉာဏ်ကိုအနုဘောဓဉာဏ်ဆရာဉာဏ်ကိုမယူသေးရင်သုလာသောတပံဘာသောတပံအဲ့ဒါကိုပွားများအထုလို့အပွားဉာဏ်အပယ်ဉာဏ်နဲ့သိရင်တခြားလားမဟာသောတပံဒီပြမဟာသောတပံဖြစ်ဖို့တရားဓမ္မတွေဝေးသလားဤသလားလက်ကလုံးကြားလေးရဲ့ဆရာကောင်းနဲ့တွေ့အာယုတက်ပြီးတော့ဆုံးဖြတ်ချက်ခြားလားရှင်းရှင်းလားကဲဒီလိုဖြင့်ဒီလောက်နဲ့ပဲညီကုန်းချုပ်ပြီးစုတော်မိတာပို့လိုက်ကြအောင်နော်